tin sili tau chin di tin ne tit pan win yin chi lu mya yi chan ma yi ko so ywa soa chi kai pye si si ba de ကျွန်တော်ဒီဇိုင်နာမျိုးလေးဆိုရင်ရင်းနှီးပီတီစကားပြောကြမယ်အစီအစဉ်မှာဖြစ်ပါတယ်ကျွန်တော်ရေပွဲကိုလေအခုလိုအချိန်ပြီးပြီးကြွားရောအားပြီးချင်းနေတဲ့ဟိုကုန်ကြီးရှိလူကြီးများအားလုံးကိုချီးမြှင့်ရေးတင်ပါတယ်ဒီနေ့ဆိုရင်ကျွန်တော်လူချင်းတဲ့အောင်မြင်မှုနေရာတစ်ခုကိုရရတယ်လို့ကျွန်တော်သတ်မှတ်ပါတယ်အဲ့အတွက်ကျွန်တော်အများကြီးဝမ်းသာပါတယ်ကျွန်တော်အားဒါကြောင့် Sorry, Ma. Let me introduce. He's my boss, Mr. Thomas. Hey, that's my brother, Josh. Yeah, I'm Thomas. Nice to meet you. It's a great pleasure to meet you, sir. Take care. Thank you very much, sir. My boss is the best quiet collector in Yuma. He's been devoted his life collecting Asian coins. He collected so many, many coins. Greek, Roman, and British coins, and even from 6th century. Sure, you will get the one you want. That will be amazing, sir. ဒီပမာလုံးနားလဲနားမလဲအဲ့ဆိုဒီတင်းကားတွေနဲ့ပတ်သက်ပြီးတော့ဘာလဲသိထားပြီလဲဒီတင်းကားနဲ့ပတ်သက်တဲ့တည်တည်နဲ့ချက်လက်တွေအားလုံးတော့ကျွန်မသိထားပြီးပါပြီဒီတင်းကားကအင်္ဂလန်နိုင်ငံမှာသုံးခုပဲထုတ်တာတဲ့ ခုကဗမာပြည်မှာရောက်နေတယ်ဆိုတာသတင်းကြလို့သူရောက်လာတာဒီစီးအစ်သက်ဖြစ်မယ်ဆိုရင်ဒေါ်လာ3000လောက်ပေးမယ်လို့ပြောတယ်ဟာအဲ့လောက်တောင်ပေးမယ်ဒင်ကားပြားတီလောက်လေးကိုဘာတွေပါလို့လဲစိတ်စီထားတယ်လို့ပြောတယ်ပြီးတော့အဲ့ဒါရှင်းဟောင်းဒီစီးကိုသူကရှင်းဟောင်းဒီစီးကိုနှစ်သက်လို့လိုက်စုနေတယ်โอเคလေသူကြိုးစားကြည့်ကြရအောင် I already told him details about the coin you want. We will inform you as soon as we got that. Thank you very much. Sir, I really can't express my happiness that I met you. I'm really sure you're the only one who can help me out here.
ကြည့်လေလောက်ကြပါဦးပုံမှန်မဟုတ်ရဲ့လားရှင်ဘာပြောရလဲအော်သူစဉ်းစားကြည့်ဒီဟိုဒီလောက်လောက်ဒင်းကားပြားလေးကိုဒေါ်လာ2သိန်းတော့ပေးမယ်ဆိုတော့ယူညာယူနေလားမသိဘူးဗျာအင်တာနေစမှာပေါ့ဟိုမှာပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့အဲ့ဒင်းကားပြားကဘာမှလို့တရင်ကြားလဲ Guys start here ဒီမှာဒင်းကားပြားကိုဝယ်ဖို့အဆက်အသွယ်ရှိတယ်ဆိုတာတို့သိတယ်။အဲ့ဒီအဆက်အသွယ်နဲ့ငါတို့ချိတ်ပေး။မင်းတို့အကျိုးမြတ်မနေသေးရအောင်။ကျမတို့အကျိုးမြတ်ရှိမယ်ဆိုရင်တော့ဘယ်သူနဲ့မဆိုအလုပ်လုပ်ပါရဲ။အကျိုးမြတ်မရှိဘူးဆိုရင်တော့ကျမအပေါ်မှာဓာတ်မို့ထားလဲ sorry ပဲ။မင်းကကံကောင်းသားလို့အဲ့ဆက်အသွယ်နဲ့ချိတ်မိတာပါ။အဲ့ဆက်အသွယ်နဲ့ငါတို့မသိပင်မဲ့တင်ငါပြတန်မှုရှိတယ်ဆိုတော့သိတယ်ရှင်ကအဓိကနဲ့တာမညာကိုမခွဲခြားတတ်သေးဘူးပဲရှင်အတွက်အဆက်အသွယ်ရအရေးကြီးရလားပတ်စံအရေးကြီးရလားမင်းတို့သဘောကျသွားငါ့အတွက်ပတ်စံအရေးကြီးတယ်ဒါပေမဲ့အပ္စံဘသူကပေးမှာလဲဘော့စ်ကျမတို့ခဏလောက်စကားတော့ပြောအောင်ဥထမအချိန်နေရတော့မြင်တဲ့အတိုင်းပဲကျမတို့သူ့ကိုဝယ်လန့်တဲ့ drive ချိတ်ပေးလိုက်ရင်ကျမတို့ရမယ့်အကျိုးအမြတ်ကယာကနန်းတော့ပဲဖြစ်သွားတယ်အဲ့တော့သူ့စီကနေ1500နဲ့ဝယ်ပြီးနိုင်ငံသားတော့ဒေါ်လာ2သိန်းလောက်နဲ့ပြန်တင်ကျမတို့ရဲ့အကျိုးအမြတ်ကအများကြီးဖြစ်သွားတယ်ဒါပေမဲ့အခုလောလောဆယ်ကျမငွေလွန်ထားတဲ့အတွက်ကျမမှ900လောက်ပဲရှိတယ်အဲ့တော့ဥထမစီက1000လောက်တွေ့မလားဟဲ့ဟာဘော့သိန်းတောင်ဆိုလို့တက်ဆက်နဲတောင်မဟုတ်ဘူးလို့ပြီးတော့ဟို तू ကယုံရောယုံရောလို့လားရှင်ပါစကားပြောစမနာမည်အန်းနေစမနောက်ကြောင့်ရှင်တိုက်တယ်လို့စုံစမ်းလို့ရရတယ်လေစမနဲ့အလုံးမလုံးချင်တယ်စမတခြားတဲ့ရောနဲ့ချိန်လိုက်ရမယ်မဟုတ်တာအန်းကြီးအေးရောနင့်ညမင်းနေစမကွာဝင်းမပါစမ်းမနေဟုတ် sorry ရောအန်းကြီး तू ကကိုနဲ့နေတာကြာပြီကိုလူယုံမှာကိုကိုအကျိုးစုဖို့တဲ့ तू ကစိုးရင်ပြောတာနော်အခုအဲ့ဒီလိုတာတထောင်မဟုတ်လားရန်ကိုပြေးမယ်ဒါမဲ့တခုတော့ရှိရနော်နိုင်ငံသားတွေအလုပ်ပြီးသွားလို့ရှိရင်ရလာတဲ့အကျိုးအမြတ်ကဟုတ်ပါရဲ့ Okay နောက်ပါစကားပြောစမတို့ဒီဒင်းကားပြားကိုဝယ်မယ်ဒါပေမဲ့ဒီဒင်းကားပြားနဲ့စိတ်စစ်မစစ်ဆိုတာတော့ကျမတို့သိဖို့လိုလိမ့်မယ်ကျဲတယ်လို့ဆက်ဒီမှာဒါလေးချက်စစ်ကြည့်လိုက်ဒီပုံစံနဲ့ပဲအမโอเคဒါဆိုလို့ရှိရင်ကျမတို့အယောင်းဝယ်စကားပြောကြတာပေါ့မြင့်ဘလောက်ပေးမှမလို့ကျမ1500ပေးမယ်ငါအဲ့ဒီအများကြီးမျောလင်တာလားမနည်းလုံးဒါကတော့ရှင့်သဘောပဲလေရှင့်တခုတိထားမှာအဆက်အသွယ်ရကျမစီမှာပဲရှိတာနော်ရှင့်အဲ့ဒီဆက်သွယ်နဲ့မတွေ့ဘူးဆိုလို့ရှင်ရှင့်တင်ကဗျာဘာမှအသုံးဝင်မှာမဟုတ်ဘူးအဲ့တော့ကျမစီက3500ကိုယူမလားဒီတင်ကဗျာကိုရှင့်တည်တဲ့အထိတင်ထားမလားရောင်းဝယ်လို့ကဟဲ့ဂျယ်ဒီပြန်ရောက်နေပြီဆေးဖျားဘယ်လိုတက်လဲဘာမှမပြူမလားနုစိတ်ငယ်ခါကြတော့
။အမလေး။ငါအုံနောက်ကစားဖြစ်နေပြီတဲ့။အမလေးဒယ်ရီရဲ့ကောင်းစင်နေခံလိုက်ရသလိုပါပဲ။ပတ်ပြက်ခံလိုက်ရသလိုပါပဲ။ချွေတောင်ကြီးပြိုသလိုပါပဲ။မျက်စိကိုတဲနဲ့ပတ်လိုက်သလိုပါပဲ။ကျင်းနေတော့ရင်ဝါကိုစောက်ပြန်ခံရရသလိုပါပဲ။ကျင်းရခံရသလိုပါပဲ။နှလုံးသားကိုအဲ့နဲ့စူးသလိုပါပဲတဲ့ဒီ။ဟုတ်ပါအဲ့စင်နဲ့ပတ်လိုက်သလိုပါပဲ။ဒီစားသမောင်းဒီစားသမောင်းငါမသိသေးဘူးလေ။ငါမသိသေးဘူး။နင်တို့ဘုရားတော်ကြီးဝန်ထဲနေရလဲပြောသားမောင်း။ပေးပါပေးပါ။အဲ့ဒါအများဆုံးကတော့6လပဲ။ကျောင်းဝင်ငါ့ကိုရှင်းတာဒီလိုလေပြောလိုက်တယ်အဲဒီကိုရီးယားကားတွေမကြည့်ဘူးလားကိုရီးယားကားတွေမှာတသက်6လပဲခန္ဓာတကယ်လို့တသက်မကုန်ခင်မှာနေကားတိုင်ကြီးတင်းတင်းနေတာပဲဟဲ့ကျောင်းဝင်ငါ့ကိုရှင်းတာဒီနေနေပါတယ်လို့ပြောတဲ့ဟာကိုနေကကားတိုက်ပြီးတော့အမြင်ဆုံးသိသိချင်းနေဟာလားဖြစ်နေတာပြောပြတာလေပြောနေလိုအပ်ရင်လည်းဟိုဥစ္စာစုစီဖုန်းဆက်လို့ရအောင်ပါတယ်ဒီရဲ့ဟဲ့ဥစ္စာတော်မအားတော့ဘူးရုပ်ရှင်ပြိုင်နေပြီဩဒယ်ဒီဒီမင်းနဲ့ तू အားရင်လည်းအမဘောလို့ तू အားလို့လာရင်နေလိုက်သွားအဲ့လိုနော်အဲ့လိုပဲကဲတော်ကြသားမှာဟဲ့တော်ကြသားမှာခေါင်းကြီးဘူးလောက်လို့မှာဟဲ့ကဲကဲကဲတော်ကြတော်ကြတော်ကြချက်စုံနဲ့ねမလေးဟဲ့ကို့အနံ့ကူကိုပြန်ရနေတာနေမှာပေါ့ဟာကိုမျိုးဟဲ့လေယုံလေယုံလာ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 ကဲဘယ်လိုပြန်ထွက်လာတာလဲမကြသေးဘူး300ပဲရှိသေးတယ်တော်ရအောင်ရှိပြီလားအော်တုံးရအောင်ရှိပြီလူလူချင်းဘာလို့ဒီမလာလဲကွယ်အကိုဘာမှနေလဲကျွန်တော်တယောက်တည်းတကောင်ကျွတ်ပဲဥစ္စာထုံးတဲ့အတိုင်းလဲတဲ့အဆောင်ပါပေါ့ဟောအဆောင်မှနေကြလားဒီမလာနေလေဟိုဟိုလေကျုံကသူ့ရဲ့ကြီးသူရှင်ဆိုတော့ဟိုကြီးသူဆက်တဲ့အနေနဲ့ပါဟိုဒီမှာအတူလာနေလေနော်နေလိုက်ပါ तू က6လပဲခံတော့မှာသူသေးတော့ကကေးနဲ့တက်နေလို့ရတယ်ဟိုသူဘာပြောနေလဲဘာ6လလဲ तू ကမရင်းကျူမှဖြစ်နေတာလေ brain ကျူမှပါအေးညီကလည်းကိုမျိုးတကယ်ကြီးလားဟုတ်တယ်ဦးဆောင်မလုံရုံးကျင်ကို၈လလောက်ပဲခံတော့မှာဟောထုံးစံ၆လပါဆိုဒယ်ရီကလည်း၈လလို့ပြောပြီပဲအဲ့ဒါကြောင့်မလို့ဟိုလေယုံကိုလေဒူနဲ့ဒူလာနေကိုသူကခေါ်တာပါသူကြည့်သူရှင်ဆိုတော့လေဟိုဒူပိုင်ဆိုင်နဲ့စီးစိမ်နေကိုလည်းဟိုပေးတဲ့လောက်လေးပေးခဲ့ခြင်းလို့ပါကွယ်ဟောမဟုတ်တာကိုမျိုးရယ်လိုအပ်လို့လာနေပြီပါဆိုကျွန်တော်ကတယောက်တည်းသမားဘာပြဿနာမှမဖြစ်လာနေပြီမှာပေါ့အေးမာဒီမှာဒါပေမဲ့ခုနပြောရဲဟိုအမွေလို့ကျွန်တော်တို့တော့မဟုတ်ဘူးနော်လာနေဖို့ကအဓိကပါဟုတ်တယ်ကိစ္စရယ်နောက်မှပဲကြည့်ပြီးတော့စီစဉ်မှာပဲနော်လာနေနော်ဟုတ်ပါဘူးလေဒါစိတ်ပါမပေါအောင်ကြည့်အားလုံးလူဆုံးပြီဆိုတော့ကျွန်တော်တို့ဝေးစုခွဲလိုက်ရအောင်ဒီငွေတွေကဒင်းကားပြ project ကရတဲ့ပတ်စံတွေဝေစုခွဲလိုက်တာဒီ project မှာကျမကဦးဆောင်တာဖြစ်တဲ့အတွက်ကျမနည်းနည်းတော့ပို့ယူထားတယ်ရှင်တို့ကျင်းတ်လားဘာမကျင်းတ်ဆရာရှိတယ်ဗျာလက္ခဏာရတဲ့ပတ်စံကဲကျင်းတ်တယ်ဆိုလို့ရှိရင်ကျမအခုပြောမယ့်စကားလေးကိုသေချာနားထောင်ပါအခုဒီငွေတွေကိုနောက်ထပ်3လအတွင်းလုံးဝထုတ်မသုံးပါနဲ့ပြီးတော့ရှင်တို့အချင်းချင်းနဲ့လုံးဝမဆက်သွယ်ကြပါနဲ့ရှင်းပြလားကျွန်တော်ကအလောင်းအစားအကျွေးတွေရှိလို့သာမလွဲသာလို့ဒီလိုလောက်ရတာဗျာတကယ်တမ်းကျတော့စိတ်မကောင်းဘူးဟိုဦးထွန်းမောင်ကကျွန်တော်ကျေးဇူးရှင်ဗျာကျွန်တော်အလုပ်လက်မဲ့ဖြစ်နေတဲ့အချိန်မှာသူကပဲကျွန်တော်ကိုအလုပ်ပေးထားတာစီပေးမှဆန်ရတာပါရှင်သူကပတ်ဆံပေးတယ်လို့ရှင်နဲ့တန်တန်ချင်းပြန်လုပ်ပေးထားပဲဒီနေရာမှာကျေးဇူးတရားရပါလားလာမသုံးစမ်းပါနဲ့ရှင်အဲ့ဒါဆိုဟုတ်ပြီဟိုကျွန်တော်သူ့ဒီမှာအလုပ်မလုပ်တော့ဘူးဗျာကျွန်တော်လည်းလေ့တော့မယ်နော်ရှင်ရောကျွန်တော်ကဂျာမနီခဏအောင်ပြန်ရအောင်မယ်။ဟိုမှာတနည်းလောက်နေရအောင်မယ်။အနီရောကျွန်မလည်းဒီ project အတွက်ရန်ကုန်လာတာလေ။အခု project ပြီးပြီဆိုတော့ကျွန်မလည်းမန္တလေးပြန်မယ်။ကဲအဲ့တော့ကျွန်မတို့အားလုံးလည်းဝေစုခွဲပြီးပြီဆိုတော့ဒီနေရာမှာအလိုအကျကြီးစုံနေလို့မကောင်းဘူး။ရှင်းလို့ပြန်လိုက်ကြတော့။ဟာ။တော်ပြီနော်။ဟုတ်တယ်နော်။အဲ့ဆိုမှမန္တလေးပြန်ညီမပါတခါလေးလိုက်ခဲ့ရမှာလား။อืมလိုက်ရမှာပေါ့။အမားတို့နောက်ထပ်ရွှေ့မဲ့ project ကမန္တလေးနော်။ဘာဖြစ်သရှိလို့။ဟာကိုကြီးရှိလား။ဩကိုကြီးဆိုတော့ကိုမျိုးလင်းစိုးကိုပြောတာ။အေးဟုတ်တယ်။ဩရှိရှိတယ်ခင်ဗျ။ဟာနေပါခင်ဗျာဘယ်လိုလဲ။ဩဒုက္ခပဲကွာမင်းကလည်း။ဟာအကိုကြီး။အကိုကြီးချစ်ကိုကြီး။အမားကိုကြီးအချစ်ကိုကြီး။မလင်းကြီးလေးချစ်တဲ့ကိုကြီး။ဩစိတ်ရပူလာတာကိုကြီးကကိုကြီးပွဲပွဲမှလေးမူးမီလဲသွားလို့ဆို။အဲ့ဒါနေစိတ်ပူပြီးချစ်ချင်းထလာတာကိုကြီးကခုနေကောင်းနေတာကိုကြီးသက်တာလို့ကဲအင်းဒီသမားဟုတ်မင်းပြောတဲ့ဇာတ်ကောင်သွားပြီလားမကုန်သေးပါဘူးမကုန်လဲတော်တော်ဒီမဲ့နေကမန်းကနေထားလိုက်လာတယ်ဆိုတာငါတည်သွင်းရဲ့အမိုးလေးလိုချင်လို့မလားဟင်ဟာခုညာညီကိုချင်းချင်းအဲ့လိုတော့မပြောတင်ပါဘူးဗျာနင်းနေငါနဲ့ရညီကိုအရင်နေပါမျိုးဝင်းဆိုးရဲ့နင်းအကြောင်းကောင်းကောင်းသိကြပေါ့
မေကောင်းတော့ဖုန်းလေးတစ်ချက်ဆက်ဖို့မရပဲနဲ့ဟောမူးလဲတယ်ဆိုတော့မှမန္တလေးနဲ့ရန်ကုန်ငေါခနဲ့ရောက်လာတာလေအဲ့ဒါဘာဖြစ်လို့လဲပြောဟင်ကဲပါကွန်ကြီးရယ်စိတ်ကိုနည်းနည်းလျှော့ပါအာအမျိုးဆိုတာမခေါ်ကျင်နေလို့ရမယ်မတော်ကျင်လို့မှမရတာအခုအိမ်အောင်ရောက်နေပြီစိတ်နဲ့လျှော့စိတ်နဲ့လျှော့လေယုံရယ်လေယုံကသူ့ကြောင့်မသိပါဘူးဥပါလေဟိုးအရင်တော့ဒုနဲ့ဒုအိမ်မှာသူနေတာနော်ဒုက္ခအမျိုးမျိုးပေးလွန်းလွန်းနှင်ချလို့မန္တလေးရောက်သွားတာသူကတို့တို့ညီမဟုတ်ဘူးဂျိုကောင်အခုအခြေအနေတွေကအရင်ထဲမှာမတူတော့တာကိုမျိုးကိုယ်နိုင်ကလူတော့ကင်ကရှစ်လလောက်ဝင်နေခွင့်ရတော့မှာဟေးထုံးစံလား6လပါဆိုအကိုဟေးအကိုအကိုရာလူလောကမှာ6လပဲနေရတော့ဟဲ့လားကိုဟဲ့ညဝမ်းသာနေလားဟဲ့လားကျော်လို့ပါကိုကြီးအဲ့ဒါကျော်ရလာကိုရကောကိုဒီလိုပြန်ကျွန်တော်ဘလောက်ခံစားရလဲကိုကြီးဘာဖြစ်လဲတော့ပြောချက်မပေါ်ဖြစ်တာလဲရှင့်ကိုပါလေအုံနောက်ကင်စာဖြစ်နေပြီအုံနောက်ကင်စာနဲ့ခဲရပါဘူးဗျာကိုကြီးအကိုကြီးကျွန်တော်နေမနာညမနာပြည့်စုံမယ်အကိုကြီးနာတဘောဘောခေါင်းကြီးနဲ့ဒီမှာနေမယ်ကိုကြီးဒီမှာနေမယ်ဘယ်လိုမျိုးရတယ်ရတယ်ရတယ်နေပါနေပါနေပါဒီမှာနော်ငါငါလေးရှစ်လာပဲနေရနေရ6လာပဲနေရနေရ6ရက်ပဲနေရနေရနော်နင်တို့ငါ့ကိုလာပြုစုလို့အမျိုးဆိုပြီးတော့နင်တို့အမွေရလိုက်မယ်မအောင်မိနဲ့အမျိုးလေးတည်းမှာတော့မှအရေးချင်းရှိတယ်လို့မှဟဲ့အမွေလေးပေးပလိုက်မှာဟောမရှိလို့ရတော့လေအားလုံးဘုံကြောင့်လှူပလိုက်မှာဒါပဲဒါပါလေခွေးရအဲ့လောက်ကြီးလေရဲအစစ်မပြောပါနဲ့ကျွန်တော်မှလည်းကျွန်တော်မာနရှိပါတယ်ကျွန်တော်အကူကြီးရဲ့ပစ္စည်းကိုမမောလို့လာခဲ့တာမဟုတ်ပါဘူးဟဲ့ဒါမှလည်းမမဘူးတော့တော့နင်းမြန်လုံးကဒီလောက်ကတည်းမခွာတော့ဘူးဒီရောပဲကြည့်နေနော်အကူကြီးလက်ကလေးကကျွန်တော်လေးကာနေတယ်လို့လေးလာနေလို့ကျွန်တော်ကြည့်မိတာပါခွေးတိတာရပါလေခွေးကိုကြီးဒီလောက်ခါခါသေးဖြစ်နေပြီဆိုရင်ကျွန်တော်ပြန်မှာပါဒါမှမဟုတ်အကိုကြီးတစ်ခုမှတ်ထားပါဒုက္ခရောက်တော့မှအမျိုးတွေကိုမတားနဲ့ကျွန်တော်ဆိုရဲကောင်အကိုကြီးအရင်တော့မနင်းတော့ဘူးကျွန်တော်ပြန်မယ်သွားမယ်ကိုကြီးအေးသွားချင်းတက်ပြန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 
阿龙怎么说？啊，我赌了，谁没搞你？赌，东山赌的。哈哈，太，他的太来三，太来三，东山的，哈哈，东山，东哎，我比东山，东山。哦，东山，东山。哈哈哈哈哈。东山没有，咋的呀？哈，你那里够厉害的。好。那我这里够那么帅呢，为什么笑呢？我这里捏的里边，你咋不背的？哟，哎，这谁了？哦，好个，哎，接住呗。哎，这哎，这要拆开你了。哦。拆，不拆？这会。现在到底是什么别来嗯嗯别来什么别来我们啦啊这样咱俩都别来了陪我呢我们来一下你陪我啊我来的不容易把你拉出来你们不能让你压着没好。现在老子们老板我不要他了。不要等他中的大楼。不用我们的包括没楼嘛工地。哎把现在把我再说了。不要脸啊。我说吧我拿来。我说吧我。
ပြီးတော့ကဲထိုးမဲ့သူရှိသေးလားရှိသေးရောကြိုက်တယ်ဒါပေမဲ့လောင်းကြီးတော့ပြင်ရမယ်ဟိုကြိုက်တယ်ဘယ်လောက်ကြီးလဲဆယ်ပုံကြီးထိုးမဲ့သူခေါ်လိုက်ရခေါ်လိုက်တော့ကြာတယ်ဒါဘယ်လိုလုပ်လို့ဒီဒီရောက်လာတာလဲငါခေါ်ထားတာလေခင်ဗျတော်တော်ညစ်ပတ်တယ်ပဲဗျာအမေရောက်ကြမဟုတ်လား။မမထိုးတော့လည်းငါဆယ်ဝန်းပြန်ဆောင်ရမှာနော်။ဒါထိုးထိုးရမှာလား။ဟုတ်။အမေတခုတော့မှာလား။ဦး။ဟဲ့။ငါအသားကိုတစ်ချက်ထိရမယ်။ဟာ။ဒီလိုလည်းအပြက်ပဲလို့။ထိုးမယ်ဆိုမှနည်းနည်းပါပါတော့။ထိထိမှာပေါ့။ရိုက်ထိလေ။ที่เห็นนี่นึกอ่ะเนี่ยเป็ดไปอ่าแกโทรมาบ่ฮะล่ะโทรมาล่ะมาโทรโทรโทรดิโทรละมาเนี่ยโทรมาโทรเลยอ่ะไปอ่ะง่าเหล่งเนี่ยไอ้อ่ะง่าไม่ติดเว้ยกลับตัวเว้ยตัวมาคาเด้ออ่ะအဲ့ဒါငါ့ကိုယ်ရမှာဖုန်ကြောက်နေတဲ့အတွက်ဘယ်လိုပကားတကယ်ဘယ်လိုเดี๋ยวตะดุขึ้นมั้ยซุอ่ะล่ะนี่กังๆเนี่ยลุกขึ้นอ๋อเนาะเมริงเนี่ยหนองเนี่ยด้วยเนี่ยสว่าเลยเจดีไม่ตีสิเนี่ยสึกชะมั้ยเนาะเดี๋ยวมาปาได้ปုံใดตะแท้ๆทูไหนล่ะเดี๋ยวเราก็เราจะไมเนอร์เลยป่ะครับโอเคไอ้เซฟထိုးထားတဲ့အရုပ်ကိုနည်းနည်းရှိုးသွားမှာကွာ။ဆရာပြီးမှပြီးရဆရာ။မပြီးသေးတာငါပြီးတယ်။ထိုးထားတဲ့လောက်ကိုနည်းနည်းကြည့်။အာကောင်းကောင်းကောင်းတယ်ကောင်းတယ်။အာမိုက်တယ်။โอเคโอเค။ဟာဟာဟာ拿路沒有呀拿來木啊撇到了對嗎地方咧都都顛呢呀啊顛哪個哦我你西達裡表啊你偷卡達說顛呢啊哦哦再來再來
sorry sorry ဒီနားကနည်းနည်းအရေးကြီးရဲ့အဲ့အဲ့ကြောင့်နည်းနည်းလေးအားထည့်ထားလိုက်ရအောင်လားကဲပြီးပြီဗျာပြီးပြီဗျာကဲဖိနစ်ရှင်နည်းနည်းရှိုးတော့မဟုတ်ဘူးဆရာဟဲ့ကိုဘလူးတော့ဘလူးပဲဗျဒါပေမဲ့အမေရတယ်ဘာဒါပေမဲ့လားဘလူးပေါ်ထုံးခဲပါတယ်ဆိုမှဘလူးတော့ဘလူးပဲလာပြောနေတယ်ဘာလဲသိတာပြောဆရာဘလူးကအထီးမှလွဲနေတယ်ဟမ်ဟာအထီးမှခင်ဗျားတို့တေချာကြည့်ပါဦးဘလူးထီးပါဟုတ်တေချာကြည့်ဘလူးဒီဆိုရင်သားကြီးပါပါမလားကွာအဲ့ရင်သားကြီးမဟုတ်လေဒီဘလူးကဂျင်းဆော့ထားလို့ဂျင်းကိုကြော်သားထွက်နေတာအမေကအဓိပ္ပာယ်မရှိတော့ကွာဘယ်နဲ့ဘလူးကဂျင်းဆော့မဲရောတောက်ပေါ်ရဲ့ဟောပါလို့ဆက်ပြဟဲ့ဆက်ရဲ့ဟာဟုတ်သားပဲကွာမင်းဆွဲထားတာဒါဘလူးမကြီးပဲကွာဟာဒီကောင်ချုပ်တာကဂျင်းသားကြီးပဲကြောင်ရှင်လားရှင်ပါရဲ့အမမနေ့ကတော့ငါတိုက်ကိုရဲရီလာရှာတယ်အဲ့ရဲတွေကိုခေါ်လာရဲ့လူကဥထုံမှာမယ်သူကအမတိုက်ခံကိုဘယ်လိုလုပ်သိသွားရလဲအဲ့ငါလည်းစဉ်းစားနေတာဒီလူကမန်းလေးထီအောင်လိုက်လာနိုင်တယ်ဆိုတော့ဒီလူကိုရှော့တွက်လို့တော့မရအောင်အဲ့ငါမန်းလေးကနေခဏရှောင်နေမှာတော့ဖြစ်မယ်နင်းလည်းရှောင်ရမယ်နော်ပြီးတော့ဂျန်နေဖွဲ့ရတယ်ပြောပြထားလိုက်အောင်အဲ့ဒါဆိုမဘယ်ဥသွားမှာလဲအဲ့တော့ငါလည်းခုထိမစဉ်းစားရဘူးတိုက်ခန်းကတော့လုံးဝပြန်လို့မရှိဘူးအခုတော့ငါဟိုတယ်ကနေလာတာဒီเจ้าเนี่ยညို့ပြောကြည့်လို့ခေါ်လိုက်တာကဲအဲ့ဆိုနေရွှေ့လိုက်တော့သတိလဲထားအောင်လားဟုတ်မှအဲ့တော့လေးမျိုးကသူပိုင်တဲ့အမွေတွေကိုကျွန်တော်တို့၃ယောက်စလုံးအညီအမျှခွဲပေးမယ်တဘောမျိုးလားဒီကိစ္စအဲ့တော့တော့မရိုးရှင်းဘူးလေကွာအာမင်းတို့ပေါ်နေမူတည်တာပေါ့မင်းတို့လိမ်မာရေးကြရှိရင်တူတဲ့မူပိုင်လဲဖြစ်သွားနိုင်တယ်လို့မင်းတို့ညံ့ရင်တော့တရားမှတပြားမှမရတော့ဘူးတော့ဘာဖြစ်နော်မင်းတို့တောင်းခဲ့ရဘယ်သူပဲရငါ့ကိုတော့ဝယ်တော့ဝယ်ဟင်းဦးလေတော့ဝယ်ကြီးရတော့ညာလုံးမှာညာဒီဆရာပိုင်လုံးတော့တော်ညာဒီကိစ္စကိုတရင်လာပြီးတာငါပြီးတော့အကိုကြီးကြောင့်လည်းမင်းတို့တောင်းတော့တေချာတိတာမဟုတ်ဘူးငါပဲစားစရာဦးဆောင်အောင်ပါမင်းကလည်းအဲ့တော့ပေးတယ်မှာတော့ဝယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဘယ်လိုပဲစူးစမ်းစူးစမ်းမရဘူးဆိုအဲ့လိုပါမအောင်တော့ဘူးငါအကုန်ပြီးပြီပါအနုနီးနဲ့မရရင်ကျန်းနေပေါ့ဒါတော့ဘယ်တော့မှမတော့ဘယ်တော့သွားမလဲဆိုတော့မောင်လေးနေမကောင်းဖြစ်တယ်ဆိုတာဟုတ်ရောဟုတ်လားရန်ကုန်မှာသွားပြီးပြေရှင်တော့တတ်တတ်ဆန်းဆန်းပြင်ရမှာဟောမိုးကြိုးပေးရပါတယ်တတားရဲ့စုံစမ်းကြည့်လို့ရပါဟောလေမောင်လေးကကျန်းကုန်မှာနာမည်အကြီးဆုံးတစ်ချိန်သာဆိုတော့ဟုတ်သူမိုးတဲ့ဆိုတော့လူတိုင်းသိပါသူ့ဘာလို့နေမကောင်းဖြစ်တာမောင်သားပြုစုမရမှာလားမသွားလို့မရအောင်လားပြုစုုံနေမကောက်ဘူးမေရီဒီမျိုးကအရန်ကိုချမ်းသာတဲ့နာမည်ကြီးတစ်ချိန်သာကျန်းကုန်သွားရတော့ဟုတ်ပါပြီဘယ်တော့ပြန်ရမလဲဆိုတော့တိကျပြောတယ်နော်ပြောထားရဲ့ရက်တိုင်းတိကျပြန်ရောက်ပါစေရောက်လို့ရတော့တည်ဖို့သာကိုရောက်ရင်က
တနားရီချားတစ်ခါဗီဒီယိုကောခေါ်ရောက်တဲ့နေရာတိုင်းကြာချားကောင်မလေးကိုကျုံလို့မပြောနိုင်ဘူးသူသိရှိရောက်လာတာလွှဲထားအာငွေသွားလေအဲ့အတွက်တော့လုံးဝစိတ်ချလိုက်နော်မောင်ကလေငွေသွားလွှဲပြီးပြန်တဲ့လူမိမလို့ကိုမတင်ဘူးသိတခုခုဆိုလို့ကတော့ရန်ကုန်တမ်းမိလိုက်တာကွာအဲ့ဒီချက်မှမျက်နှာငယ်လေးနဲ့တောင်းပန်မှုမကြိုးစားနဲ့ဘလို့နီးနဲ့တည်ကျင်လဲဆိုတာဖူတာလားမဲရီလိုမျိုးမင်းကလေးတယောက်ပိုင်ဆိုင်ထားပြီးမှတော့ကွာဘာတခြားကောင်မလေးဘာလို့စိတ်ဝင်စားနေလဲလေမဟုတ်တာကွာမဲရီရတယ်မဲရီမောင်ဘာလို့လို့လဲအဲ့ဒါကဘူနာပဲရှိတယ်ကျောင်းကောင်းလာပါလိမ့်မယ်ဒီကမ္ဘာကိုဒါကပါကျောင်းမောင်ကြီးဟောင်းဟောင်းလေးကိုလေးနင်းမောင်ကိုနင်းမောင်ကိုကျင်းပါလီပွဲကျင်းပါလီပွဲကဲဆင်းလာအကုန်ကဲရာဒီယိုလာအမေကဲဆင်းလာမလာဟာလေနမင်းကြီးမကြွဒီကိုကြွခမောင်မေးစရာရှိတယ်လောင်းนี่ไม่รู้เลยเฮ้ยฮะโอ้จม่าทุกข์ยောက်ล่ะลูกอ๋อทุกข์อ่ะอะห่าโหเว้ยเม้นี่ล่ะนี่เยี้ยี้โตแบนเนี่ยบดุไล่ล่ะแล้วนอกก็บดุไล่ล่ะลูกกงกู้ได้ลูกลูกกงกู้ได้ลูกดิဟုတ်တယ်เนี่ยเฮาชิมมะเนี่ยอำมาไหนပြောซะตีชาပြောนะโอ้ดิโลว่าโหจม่านำแมอ่ะสะแบผู่บาชิโหจม่ามามีบ้าอยู่แล้วไม่ชื่อหรอกว่าจม่านี่ปะทวยเนี่ยเนี่ยล่ะบาปะทวยอ่ะนิดเสร็จลงอาจิโลมะเนนานลงโลยะๆเอาลงมาสุบิ้วไอ้บัวชินอ่ะအဲ့လူကုန်ကြီးနဲ့ပြည်တွေ့ပြီးတော့အခုအကောရောအကူကြီးတောင်းလိုက်ရတာ။ဟောက်ကောင်မလေး။ရှုပ်ရက်လာမလုံးနဲ့နော်။ဒီမှာငါကားနဲ့ဆက်လိုက်လို့မရဘူး။ဒီမှာနေခဲ့လိုက်တော့။ဖြုတ်ဒီမှာနေခဲ့ရမယ်။ဟုတ်တယ်လေ။ဟိုတပင်းနေရာရောက်နေရလဲ။ဟောကားနဲ့ဒီတော့မှငါတို့ရမှာမတည်ဘူး။ဖြုတ်အိမ်နဲ့ပြောင်းလို့မရတော့ဘူး။ဖြုတ်ကဲဆက်သွားမှလည်း။အဲ့ဒါနေကိစ္စငါနဲ့မဆိုင်ဘူး။နေခဲ့လိုက်တော့ပွားတော့မယ်။ဘူးလေ။ဘူးလေအသိန်းလုံးမရှိဘူးလားဗျာ။မင်းကလေးတယောက်တည်းကိုဒီနေရာမှာထားခဲ့လို့ရမလားမလို့လားနဲ့အလုပ်လုပ်ဆန်းတာကျွန်တော်ကတော့မထားခဲ့နိုင်ဘူးဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းလုံးဝမထားခဲ့နိုင်ဘူး Me too bro အကိုရောဘယ်တော့ကြမှာလဲရန်ကုန်ရန်ကုန်အဲ့ဆိုဖြူရန်ကုန်ထရလိုက်ခဲ့ပြစေကိုရောက်လို့ရှိရင်ဖြူကိုလန်းကိုဆက်သွားပါမယ်ဟာရှုပ်တယ်ဟာမလိုက်နဲ့ဦးလေးအာတနာပါတယ်ဗျာခေါ်ခဲ့လိုက်ပါဗျာသူကတော့သူကားပေါ်လိုက်လာမှကိစ္စပဲဦးလေးခန်းခေါ်လာတာမဟုတ်ပဲကိုလေးမခေါ်ခြင်းလဲရရအောင်နော်ကျွန်တော်တော့ဆက်မလိုက်နိုင်တော့ဘူးဖြူကိုကျွန်တော်ကိုယ်တိုင်လုံခြုံစိတ်ချရတဲ့နေရာတည်းနေအောင်အရောက်ပို့ပေးလိုက်ကျွန်တော်လည်းတူတူပဲဗျာဟုတ်တယ်ဦးလေးလေးကျော်ရသွားတယ်ဟာရောက်နေအဲ့လိုလို့လို့မြောင်မအလုံးရှိတယ်ဒီကွာမင်းတို့နားမလည်ဘူးအဲ့ဒါဆိုလေခေါ်ခဲ့လေဦးလေးဟုတ်တယ်လေအော်မင်းတို့တော်တော်ကွာမင်းတို့တော်တော်ဖြစ်နေလားဟာထားကောင်းပါလေရန်ကုန်ထိပဲနော်ဟုတ်ကဲ့ Baby love me we need now me ไปเลยไปช่วยเอลอนแลนด์โดเมยูเมอฉันรีบมาเดี๋ยวมาไหนแกช้าอ่ะอืมป่ะป่ะครับแกช้าอ่ะสมโชว์นะจิมบาร์ดี้บอยโอเคชูมาซ้ําเลยโกกูช่วยมาเนาะชูชูซ้าจริงเลยตัวดีไซน์ลงกูปาเซทุบแค่เลยอ่ะเอ้าเนี่ยอปูรีပြောมานี่นะงมวยกองเนี่ยโอ้ชูซ้าจริงน่ะมาซ้าเนาะปะสันกูมาไม่ใช่อ่ะกูชิมเลยเอ้าแม้มาชื่อแต่ละว่าหามาเลยชื่อบาร์ได้กว่าแม้อ่ะเลยเนี่ยป้องน่ะไม่ต้องไม่ปี่เว้ยเนี่ยว่ะกูเนี่ยပြောเปลี่ยนแกแกฉันน่ะก็จะมาแล้วมาจะมาบ้ามาไม่ซ้าเลยกูขาวเน้นๆมูนี่โหลตําแหน่งนี้ทุกครั้งไปมาเนาะตําแหน่งทุกครั้งนี่น่ะป้องก็เราบอกได้ขนาดตั๋วล่ะมั้ยเออๆไลฟ์กูไปยังมั้ยล่ะอ๋อไม่ไหวนะเลยฉันไลฟ์ไม่อยากกูครับนี่ว่ะเนี่ยHuh? Oh,
လေးစားတကြုံပြန်ချက်ကြီးဆိုတာမင်းလားဟောတကြုံလည်းမပြောင်းနဲ့ကြုံလည်းမပြောင်းဘယ်ရမှမပြောင်းရအောင်နေရရုပ်ကိုချီကားတိုက်သွားတော့မှတ်ပြီအမေပလိန်ပါနေငါ့နှမကိုစော်ကားသွားပြီးရှောင်းပြေးပြီလေဟေးအခုငါ့နှမကလေးတယောက်နဲ့သူများစရီကွက်မှာပက်လက်ပြောတော့ဘင်းတိကရအောင်တော်သူပက်လက်ပဲမပြောတော့ဇောင်းမပြောငါနဲ့မဆိုင်မင်းညမလည်းငါမသိမင်းတို့ညောက်လည်းငါမသိရှင်းတယ်နော်ဟဲ့ဘင်းပြောင်းမလို့အနှမမရခင်ဗျာမင်းလည်းโอ้ดอกก็กว่าตั๊ดตุ๊ดอ่ะงาไม่รู้ติมาเลยไม่ติดหูกว่าเฮ้ยเฮ้ยบ้าหนังเลยอ่ะฮะเฮ้ยฮะมานี่เฮ้ยๆมันจะไหวหรอมึงเฮ้ยๆมานี่ตัวจ๋าไล่ยากว่าเอ้ยกว่าตลอดจ๋านี่เปียไอ้นาแท้มาติชูนี่เนี่ยไม่ใช่ตูต่ายปัดเนี่ยล่ะมึงดิเนาะงาไม่ผิดแน่หรอกว่าอู้ลี่ว่าจ๋านี่ล่ะสรุปตัวเนี่ยก็ปฏิณาตะคู่เนี่ยผิดนี่ล่ะไม่ติดเออพี่น่ะพี่ๆเข้ามานี่กูนี่กูนี่นี่พี่โอ๋บาลงไล่ล่ะหิมาใส่ไม่ทิ้งไหนหรอกกว่าอ้าวเดี๋ยวมาจับเนี่ยแหละคุณน่ะหลุนเนี่ยง่าออกย้ายได้เลยอ่ะตัวจ๋าได้วนคันน่ะหลุนตุถีว่าล่ะฮะผมก็เลยไม่ทีตีตีแม้ตีว่าโอ้ไม่ตีบ่าวกว่าตรีเล่นเลยล่ะบ่แม้อ่ะดิฮะเอ้ชี้โยตุนาจุนี่ต้องอ่ะมาหมอกตุมามาหมอกตุเอ้ยเดี๋ยวจ้ะเฮ้ยก็เฮ้ยก็เฮ้ยก็เนาะอะไรเนี่ยงามาจ้วนน่ะงามาจ้วนอ้าวเดี๋ยวมาเดี๋ยวมางาอ้าตันโอ้เอองาหมูว่าก้องเอาล่ะအားကဲကွာ။ဒါရှင်းနေလာမဘူးလေ။ဘာလို့ရှောင်းလို့နေရလဲ။နိုင်တာကွာ။အဲ့ဒါဆိုရင်ရင်ဘက်ကိုဖိရမှာ။ဟုတ်ရဲ့ဟုတ်ရဲ့ဖိဖိဖိ။အား။နာနာ။တတိယရပါလား။တတိယဝိုင်းလား။ဘာမှတော့မပြည့်စုံလိုက်ရော။တတိယရပါလား။အဲ့ဒါပြန်ရဲပြန်ရဲရော။အော်မလောက်နဲ့လေ။မလောက်ရပါဘူး။မလဲရဲ။ဟုတ်လေ။တော့ဘာဖြစ်သွားသေးလဲ။ငါဘာမှမဖြစ်ဘူးလေ။နေရငါစားဖို့ခဏတော့နှစ်ထိပ်သွားတာပေါ့။เออบาปิโลจ๋าเนี่ยวนย้ายขันอ่ะแหละตู้ตู่หลุดท่าเลยปี้อยู่เลยเต็งอ๋อมีแต่งอกอยู่ซึนตนาชื่อเหรอเนาะอะหลุแล้วไม่เข้าป่ะมะล่ะရှင်โอ้อุ๊ลิอ่ะผู่เหยเจซุเฉ่เลยโอ้ผู่เมียเสชิมาอะหลุนี่ผิดเนาะผู่แล้วเบญแยกขวยผู่ไหนมามะล่ะอ๋อจริงสิทธิ์ท้าเลยอ่ะมนต์แยกไล่ได้ตุ๊ล่ะตูเมียเจซุติดแต่ดิอุ๊ลิเบ็ดก็เปลี่ยนติดแต่ผู่ไปหลุรองัดบ่าวติดแต่มาอ๋ออุ๊ลิอ่ะแหละครับกูตูมาผู่อ่ะอุ๊ลิอัตตะคินเจซุจิผิดตัวอะเออตู้เหยเจซุดิอุ๊ลิสับผู่หลุอ่ะหอติ๋นลิเอว่าโกยอ่ะงาปะสันลิงเล่บ่ไปละแท้3000หลอซวยอ่ะล่ะฮะคุณมาปะสันไม่รู้บ่าวရှင်ปะสันฉีซ้ําหรอยาอู้เนี่ยตลอดย้ายน่ะเว้ยฮะกูอัตตะทะคินเจซูရှင်มาแล้วมวยสกาเปียวนี่หรอเอ้ยดิฮะบ่เปียวนี่พี่เนาะตลอดเจซูไม่ตีได้ล่ะครับแกเข้าป่ะพี่งั้นสุงาบลูเจซูซ่ําไม่เปียวบลูซ่ําอ่ะมาแกบลูซ่ําไม่เปียวโหๆคุณมานี่กูเจซูရှင်โหล่ะไม่ตัดหมดป่าวだแม้โหผุมาดิအခါခဲလေးတစ်ခုရှိနေလို့အဲ့ဒါလေးကိုကုညီပေးရပါပြီ။အာကုညီပေးမယ်။ကုညီပေးမယ်နော်။သူမကုညီရင်လေအခုကုညီမယ်။ပြော။ဟိုဖြူကလေဗျံကုန်တစ်ခါမှမရောက်ဘူးတော့ပို့ချလို့ရှိရင်ကြောင်နေမှာ။အော်။ဟိုဟိုမှာနေစရာတော့အလုပ်တို့ဆိုတာလဲတမ်းပြီးအဆင်ပြေမှာမဟုတ်ဘူးလေ။ဟုတ်ဘော။အဲ့တော့အဲ့လိုအဆင်မပြေခင်ဆက်ကြားလေးမှာအကိုတို့နဲ့များခဏလောက်လိုက်နေလို့ရမလား။ဟာရရရရလေ။ဟုတ်ပါဘူး။ရအောင်။ဘာလို့ရမ်းပြီးလဲလို့ဟောမှခံနေရလေ။အကိုကြီးကငါညီအရင်ပြတဲ့ငါ့တော်မှာကြည်ပြူတာမဟုတ်ဘူးမင်းတို့တော်ငါမနေပြောပေးရမှာတတိမလို့လို့ရမှာလေမင်းတို့ကလေအာအဲ့ဆိုဦးလေးလွယ်လွယ်လေးပါကျွန်တော်တငယ်ချင်းလို့ပြောလိုက်မှာပေါ့ဖြစ်ပါမလားကွာဖြစ်ပါတယ်ဦးလေးကတိပြီဟင်ဒါလိုကျွန်တော်တငယ်ချင်းဆိုပြီးခေါ်ပါအာဒုက္ခလာပဲကွာမင်းတို့ကမကောင်းပါဘူးကွာဦးလေးကျွန်တော်တငယ်ချင်းလို့ပြောလိုက်အာအတူတူပဲကွာမင်းတို့တော့တော့အတူတူပဲဒုက္ခပါပဲကွာလွတ်ပါဦးလေးရကဲပြီးအောင်ကွာဖက်ကမလေးနေငါတခုတော့ကြုံမာထားမယ်နော်ဟိုရောက်ရင်စီးနဲ့ကန်းနဲ့နေငါမသိမနဲ့ငါ့ကိုကြော်ကြော်ပြီးဘာမှမလုပ်နဲ့ငါစီးကန်းနဲ့နေကြာလားဟုတ်ကဲ့ပါဟိုဖြူနေတတ်ပါရဲ့ဟိုအားလုံးလည်းကျေးဇူးတင်ပါတယ်နော်ရပါတယ်တပီရောပြီတော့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 ဘာပြီရောလေပြီလာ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 ဆက်ရအောင်ဆက်ရအောင်ရမယ်ဆက်ရအောင်ရမယ်ဟုတ်ပါလိမ့်ဆေးဆက်ရအောင်ငါကျန်လို့ဆက်ရအောင်အမလေးကွာဘယူးစက်လိုက်ကြတာမင်းဝင်ယူဝိုင်းတဲ့ဆိုတာကြာနေရကိုမျိုးစေးတော့ရအောင်ပဲလေ။အော်အေးဟုတ်သားပဲ။အမြင်နေမတိုက်မတော့ဘူးအဲ့ဒါ။အဲ့တော့တော့လာ။ဒူနာမာလေးလေ။လေယုံတယောက်ရှိနေပြီလို့ပဲဒီလား။ဟိုညက်ကိုကြည့်။တစက်မှအာမကူပါဘူး။ငုတ်တို့ထိုင်ပြီးတော့မေး။အဲ့လိုနော်။ဒီကပြုစုပေးတဲ့ဆုံးတော့တွတ်တူပြုစုမခံပါနဲ့။တော့လိုက်တပိနေရ။ဟုတ်ပါ။ဒီယော။ငုတ်နေပဲအမြဲတမ်းအတူနေပါနော်။တော်တော်လုံးတူနေမယ်နော်ဟဲ့ဘာတော့ညကဟိုကားကြည့်ပြီးသွားပြီလားဟဲ့ဘာကားတော့ဒီဇိုင်နာမာကြီးတယောက်ကလေတေကန်ကြီးရိတ်ခါယူတဲ့ကားလေဟဲ့ကျုပ်ပေါက်တာလေဟဲ့မလို့လဝိုင်းရပြီနဲ့အဲ့ကကားလည်းကြည့်မယ်တော်ယူကွာတော်ယူတော်ကြလားမှန်သွားပြီလားဒီမှာဟုတ်ပြီမှားပါလို့ဘူးလေကြည့်ဖို့ငါကြည့်ဖို့ဟုတ်တယ်လေအော်ဆောစောတေကန်ကြီးတော့အဲ့တော့ငါ့ကိုပြောတာပေါ့ဟဟလာမင်းတို့ဟဲ့မျက်နှာမှာတစ်ခုအများပေးနေသလားဘာမှမပေးဘူး
ကိုကိုညူနေပါလားကိုဒါတော့ဒါတော့ဒါတော့မာကိုညူနေပါလားညူနေဘယ်လိုလဲဘယ်လိုလဲကဲမောင်ကတည်းကလည်းဘယ်သူလဲဘယ်သူလဲတမီးနမရလည်းစပယ်ဖြူပါကိုကိုရဲ့ကိုကိုကလည်းတမီးရဲ့တေသွားတဲ့အကူနဲ့တူလိုက်တာတမီးမှလည်းညီအမလည်း၂ရောက်တယ်ပဲရှိတာနီကတေသွားတဲ့ကိုသတိရဆိုဘယ်လိုဖြစ်လို့ညီမနေဖြစ်သွားလဲညီမရတိတ်ဆန်းတို့ထိုးတာနေကြည့်နေတယ်ဟွန်းနေဦးသူကဘယ်သူနဲ့ပတ်သက်တာလဲဟွန်းကျွန်တော်တကယ်ရင်းလေးမျိုးပဲဟိုကျွန်တော်ရန်ကုန်သွားမယ်ဆိုတော့အလဲလိုက်တာဟုတ်ပါဘူးမြန်လေးငါနဲ့အရင်ခင်တာပါဟုတ်တယ်နော်မဟုတ်ဘူးလေငါနဲ့ပတ်သက်တာပါဦးလေးကျွန်တော်နဲ့ပတ်သက်တာအေးလေးပါဟမ်းမှန်ကြပါမယ်ကိုကိုဟိုကိုကိုကလေဟိုသမီးရဲ့ကိုကိုနဲ့တူတယ်ဆိုတော့ကိုကိုကိုသမီးကကိုကိုလို့ခေါ်မယ်နော်ကိုကိုနော်ဟောတော့ကိုကိုရဲ့မိုးပေါ်တာပဲဟာဟဲ့ကောင်မလေးတောင်းတောင်းပဲခေါင်းနေနော်ဒီသမောင်နင်ကငါအရင်တောင်မနေဘူးဆိုဦးအိမ်ထဲရောက်နေပြီဟင်ကျွန်တော်လည်းမလာခြင်းဘူးဒီမှာအကိုကြီးတူတယ်ကိုကြီးနေမကောင်းလိုက်ပို့ပါဆိုလို့လိုက်ပို့ပေးတာပို့ပြီမလားပြန်လို့ရပြီပြန်ဟာအခုပြန်အရေးကိုနင်းပြီမလေးဘုကနေထွက်နေပြီအရေးထွက်နေတယ်ဟမ်ကဲပါကုံမြဲကို့ညီကိုအရေးနေဥစ္စာအိမ်ထဲလဲရောက်နေအဲ့လောက်ကြီးပြစ်ပြစ်ခါခါမလုပ်ပါနဲ့ပြီးရလင်းမျိုးကျွန်တော်ကလေလင်းမျိုးစိတ်ပူလွန်းတော့ဟိုညဆိုအိတ်တောင်မပြောဘူးဘာလို့လဲမူဒီမရလဲမှဆိုလို့မလားဟုတ်တယ်ကြည့်သာမဟုတ်ပါဘူးဟိုလေလင်းမျိုးချမ်းမာရင်စိတ်ပူတာပါလင်းမျိုးဒါလေလင်းမျိုးနေကောင်းတော့ကလေတိတိကျကျမှပြုစုမိလိုက်တာနောင်တရတာသိတာနောင်တရမနေနဲ့ငါနေလို့နဲ့ဝေးလေပျော်လေပဲလင်းမျိုးရဲ့ရက်ဆက်လိုက်တာဘလို့ပြောလိုက်တာလေကျွန်တော်ကတော့ဖြင့်လင်းမျိုးရဲ့အမွေတွေကိုလူကျင်လိုက်ရတာတွေ့လားစကားတွေကဇာတိပြတ်သွားအဲ့ဒါပျော်ရင်ပျော်ရင်ပေါ့တော့ဟုတ်ဟုတ်ကျွန်တော်ကဒီဇိုင်နာဖြစ်ချင်တာဆိုတော့ဟိုလင်းမျိုးစီကပညာအမွေတွေလူကျင်တာပြပြနင်တို့အားလုံးကငါနေမကောင်းလို့လာပြီးပြုစုကြတာမလားဟုတ်ပါတယ်ဟုတ်ပါတယ်အေးအဲ့ဒါဆိုလို့ရှိရင်ငါရောတော့အခြေအခါနဲ့အများကြီးအစင်းပြလုံနေကြအဲ့အောင်တားရုပ်ကိုခမ်းပါလေလာအဲ့လိုရအစင်းအာချက်ချင်းကြီးကစမ်းပြလိုက်တာဟဲ့အင်္ဂလန်ရောက်ချင်သွားဤကကြတော့ဘာလာလောက်တာအော်ငါအဖို့ခံနေဝင်နေဝင်ထွက်နေထွက်လို့ကြာနားလေလားအော်ဒါဆိုခုနလာမှရှမောက်လို့ပုံနေတယ်ငါကပုံမှုမှုနဲ့မှုပါဘူးဟဲ့တောင်းတောင်းပဲကောင်းတယ်နော်ငါကြည့်နေရင်ဒီအိမ်ကိုရောက်လာအကျံစီရှိရမလားငါဆိုချက်မတင်တာနော်ဘာအကျံစီတပြောရှင်တို့ကျံစီလဲကျွန်မမသိမြင်အောင်မိဘာလဲငါတို့ဘာကျံလို့ရှင်နဲ့ရှင်တူသုံးယောက်နဲ့အမွေကိစ္စပြောနေကျွန်မနားနဲ့ဆက်ဆက်ကြတယ်နော်ရှင်တို့တွေကအနုနည်းနဲ့မြန်အကျံနည်းနဲ့ယူမယ်ဆိုတာပါကျွန်မအားလုံးသိထားပြီသားไอ้กิส่าไอ้อารมณ์เจ้ามาอู้ตั้วเปาะไล่ลูกยายเนาะเปาะไล่มั้ยล่ะเปาะไล่บ่เปาะไล่โอเคโอเคโอเคโกโกหามากอสมุนี่ยุบมาไล่ล่ะนี่หานี่ရှင်ยุบมาแล้วเจ้ามาไม่ซู้ได้บ่าวแกล่ะရှင်เนี่ยเจ้ามาเนี่ยอลุกิส่าสกาเปาะมั้ยหานี่นึกว่าเนี่ยบ่าลงมาลุกิส่าจองไม่ใช่ห่าใช่ล่ะบ่เสียอยากคว้ยมั้ยนี่บ่าวเสียอยากคว้ยมา
ရှင်တို့အဲ့အမွေတွေရခဲ့ရင်ကျမက50ရာခိုင်နှုန်းပေးရမယ်50ရာခိုင်နှုန်းဟာနင့်မတရားမှုနဲ့တော့ငါတို့လျှောက်တော့မနေခွဲရမှဥစားခွဲလေအဲ့50တွေကခွဲပေါ့ဟာဘာမပေးမှာမပေးညာလဲသူတော့ပြောလိုက်ဩနင့်ပေးမှာပေးမယ်နင့်မစားကတော့ပေးထားကောနင့်ယုတ်ခရင်းမလိုက်ဘူးတော့ငါတတူးဆရာလာဟဲ့ဒီပုံလေးပြလိုက်ကြီးပုံထိုးမှာဟုတ်တယ်ဟာနေ့ကမင်းကြီးသားပုံတော့မထိုးဘဲနဲ့ဘာလို့လေးမျိုးပုံထိုးမှာလဲကွာဒီမှာကြည့်ပါပုံရလေပုံစိုးပန်းစိုးနဲ့အမှတ်ယူမယ်လို့ခေါ်တယ်ကိုကြော်ဒီပုံထိုးပြီးလေးမျိုးပြလိုက်အမွေတွေကတော့ငါ့အတွက်ဖြစ်သွားပြီဟာမင်းကောအဲ့ဒါမျိုးကလင်ကကြင်ညာနေကြတော့ထွက်တယ်နော်ဒီညမှာတော့ငါတို့ထက်ချီတလန်းတာသွားပြီဟောအဲ့လိုလေဘယ်ရတနာကြတယ်အာကျောင်းလေးမျိုးပြရတယ်ရှင်ဘာပြပါအာကျွန်တော်လေးမျိုးဘလောက်ထိချစ်တယ်ဆိုတော့လက်တွေပြပါလေးမျိုးလုံးအံ့ဩပါမယ်နော် surprise ပဲအပြောလေးနဲ့ညီနေနေရပါပြီဒါပေါ့ကျွန်တော်ဆော်ပေါ်တော့တတူထိုးတာမဟုတ်ဘူးလေးမျိုးချစ်လုံးလို့ရှင်ပါချင်းညထိုးတာလားချစ်စရာကောင်းတဲ့ငါတူရဲ့ကျင်းနေပါလေလေးမျိုးကျင်းနေပါကြပြတဲ့မှာအဲ့ဒါလူကြီးကျင်းနေပြမို့ဒီဘုံဘူးတို့မှာတို့တို့မှာတို့တို့မှာလေဒီလေအေးဒီဘုံတို့မှာကျင်းနေလားကျင်းနေရောဒီအိုက်ဘုံကဘာရွေချက်လဲဆိုတော့ဟာအဲ့တော့ဦးလေးဟမ်ဦးလေးဦးလေးလေဦးလေးကဦးလေးဟုတ်လေဟာဘာလဲကိုလည်းရောင်းကကိုကိုစီကိုရောက်နေရကြာပြီနဲ့တူတယ်နော်ကိုလည်းရောင်းကတော်တော်တန်ရောစင်ရှိရပုံမယ်လေတန်ရောစင်နေမကောက်ဇလန်းတွေပါရှိတာဟာလာဘလို့ဇလန်းတွေပြပြမှာကာကာပြောပြမယ်ဒီလိုเฮ้ยๆๆโหเนี่ยถ้าโอ้ยแล้วไปมาลานี่จริงดิเฮ้ยไอ้ดาบาลุกดาเนี่ยท่านนี่แล้วพ่อแม่ไม่เจอแน่หรอกเนี่ยปาลุกฮะโหลโหเรไปวะแล้วไม่ดีเอ๊ะแล้วพี่มาดิชูอะไรอุ้มเลยเฮ้ยเอ๊ะทําบ้าป่าวบ้าป่าวบ้าเหมือนกันนี่กูหากูเลยกูโอ้ปรายจะบัวเปียละอกูชุบตุ๊บตุ๊บแค่บ้าป่าวเฮ้ยลูกเค้าไม่อู้ยอมดิเนี่ยชูกูหาอย่างปาลาชูหาอย่างยาซะပြောင်းလေမင်းတို့ကကြည့်တော့ခြေလက်အကောင်းကြီးနေတယ်အချောင်လိုချင်နေကြဟဟဟဲ့မင်းလည်းမဆိုင်မင်းလည်းမင်းသွားလိုက်ပေါ့ဟုတ်ပါပါငါသွားမယ်လမ်းတော့ဆရာတဲ့တိုင်းပဲเจ้ากูกูว่ากูละยงโดดหลอกยีปีนี่ล่ะโหเว้ยลงมาไอ้นี่ลงมาล่ะลงซ้ํามาย่าพี่เอาตะเมียวเปียเฮ้ยย้ายป่าเฮ้ยย้ายป่าแค่นี้ล่ะแหละย้ายป่าเฮ้ยขนาดนี้ย้ายเนาะเอาล่ะเอาหมดเฮ้บาบงนี่เนี่ยมันไม่ดีเออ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 ป่าวะมันจะไม่เอาย้ายป่าเฮ้ไอ้บันนี่บ้างဘာပို့စီမမသိပါဘူးဟဲ့ဟဲ့ကဲကဲမဒီကဘာလို့ရင်းနေပတ်တာလဲငါထက်ပူ6နေလို့ရေဖြန်းပေးတာနင်းထက်လှနေလို့မနာလို့လားမလားအမလေးဟဲ့ဒီစင်းနဲ့ဒီစင်းပြောစရာလားနင်းဘက်နဲ့ငါဘက်လည်းရှင်းကြည့်စမ်းငါဘက်ကချက်ရဲ့နေနင်းဘက်ကကြည့်လဲဦးမဲဝင်ဘက်ဟုတ်တယ်လေဒီမှာရန်ဖြစ်မလားဓာတ်ပုံရိုက်မလားပြောရန်ဖြစ်ရင်နဲ့ဓာတ်ပုံရိုက်လဲတူတူပဲဘဟာလေးလည်းမသိဘူးကဲ ready ပုံစိုးပန်းစိုးပါဟဲ့။ဟဲ့နေရာလုံးမပြောနဲ့လှပါရဲ့။ချိန်မှသာချိန်တာဟဲ့။ရရရနေရာပုံတည်းကြည့်ရအောင်။ပြပြစမ်းပါဦး။လှလာလှလာလှလာ။လှလာ။မလှပါဘူးလည်းမကြည့်ဘူး။ဟူး။ဟာ
ကိုချစ်ဘာလို့ရှင်နေပတ်တာလဲနင်တို့နေရဆိုတော့တအားချောင်းနေလို့လေစိုးသောင်းလို့ရေပက်ပေးမလေရှင်နေတဲ့ကြောင်နဲ့ထွက်ဆိုတာတည်ပြီးသားအပေါ်လေးလုံးမနေနဲ့ဟုတ်မှာ6တည်းမတန်ခောက်ကြရေစမ်း6ဆရာလားကျမတို့ရက်ွက်ထဲမှာအဲ့လိုတတူးတွေနဲ့ထွက်မလာတာဒီအများကြီးပဲပုံနေတာပုံနေတာကြီးကြီးတော့ဟဲ့ဟာဟာပြောမှာဖြူကငါ့ကိုဖြေပေးလိုက်လို့မင်းတို့နှစ်ယောက်လုံးငိုမနေကြနဲ့ဟောငါ့ကိုကြွေနေတာငါ့ကိုကြွေနေတာဖေဟာမင်းတို့ငောင်းနေလဲနော်ဘယ်ချိန်ကြီးလိုက်ကြီးလိုက်စပယ်ဖြူကိစ္စနဲ့ပဲတိုင်ပတ်နေကြဒီဟိုလာတဲ့အဓိကရွယ်ချက်လည်းပျောက်သွားမယ်နော်ဒီဟိုလာတဲ့အဓိကရွယ်ချက်ကအမွေကိစ္စစပယ်ဖြူစစ်စင်ရင်မဟုတ်ဘူးမင်းတို့ငောင်းနေလေအဲ့စပယ်ဖြူဆိုတဲ့ကောင်မလေးကြောင့်ဘာမှမသိကားကားတော့လားမသိငါစုံစမ်းနေတာအေးတီးတင်းတဲ့လောက်လည်းတီးပြီးသွားပြီအချက်လက်စုံတဲ့တနေ့ဖွင့်ချလိုက်မှာအဲ့လိုဖွင့်ချလိုက်တော့မှစပယ်ဖြူကြောင့်စပယ်မဖြူစင်းနဲ့နော်ဟာငါဆိုဖုန်းလာတယ်ဟဲ့ရောင်းခံတော့ငါစကားမဆုံးသေးဘူးနော်ဟုတ်လေဘယ်တော့တဖုန်းတစ်လုံးနဲ့ရောက်ရခတ်မနေနဲ့အမွေကိစ္စကောင်းနဲ့တဲ့ဘူးချမနေနဲ့အမွေရယူကဲယူကဲယူကဲနာဘူးတွေအမွေရယူကဲယူကဲယူကဲနာဘူးတွေအဘူးပါဘူးငါအရန်ချစ်မိတာကိုအမြဲလိုစပယ်ဖြူလေးနာရှိခြင်းလိုစေစွေခေါင်းရင်နိုင်စေမစေဖဲဝိုင်းမှာမရှုံစေနိုင်နဲ့စေဘာမှအခုထိမရှိဘူးဟေးဟေးဒီစားတွေဝိုင်းကြည့်စေမစေမတောင်းမင်းနဲ့လဲအမွေရတော့စေရှိရင်ပေးအဝေးကိုထွက်သွားလေကျွန်တော်ကကျင်နာခြင်းဖြူကဒါကိုမမြင်အမွေတစ်ခုသာခေါင်းနဲ့ရှိတယ်อูลิตะเกเต็มไม้เตะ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 เบฟูเยอมวยดิเยนครยะยินเต็มกูก้าวเมกวยเฮ้ยๆๆโนเซเคบาเรจโนตวาร่อเมฮูลิเฮ้ยหายอ่ะเบ็ดเบ็ดโหตะเชซูยิงก้าวโนเซตวาหะล่ะโดยาร่อเมอูเยโนเซเคบาเรบะลายเนกว่าน่วยตวาไลดาငါပြောမယ်အေးခေလူထားခဲ့ပြီပြန်တွေးကြဖို့မလွယ်ဘူးဟုတ်မလေးဗျာပြန်တွေးဖို့တော့မလွယ်ဘူးတော့ဟုတ်လားအပီးမြန်းသွားတာလားမသိဘူးတင်းနေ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 တင်းဟာအော်ကိုကိုကိုဦးလေးတယောက်လုံးဘယ်လောက်တောင်သေလူမျောပါဖြစ်နေတာကိုစိတ်ပူပန်ဖို့မရဘူးဒင်းတော့ဒီမှာလာပြီးအမွေကိစ္စရန်ဖြစ်နေကြတယ ပါတယ်ပဲနောင်းမလားနှောင်းတယ်ဦးလေးနှောင်းတယ်အားလေးကတော့ဇယ်လေးတော့ဦးလေးကတော့ဇယ်ပဲပြီးပါတယ်ဦးလေးကဟဲ့အောင်မင်းလည်းကိုဦးလေးကဟဲ့အောင်လေးကငါပန်းပိတ်ရလဲကိုကျော်မပြောဦးလေးကအဲ့ဒါပြန်အောင်ပြောရအောင်ဘာပြောတာကွာအဲ့ကောင်လေးကလည်းဟဲ့အောင်ဒါပဲဟာဘယ်လိုကောင်လေးဘယ်လိုကောင်လေးခင်ဗျာဘယ်လိုရောက်လာလဲဟဲ့အောင်ဘယ်တော့မှရောက်ရောက်မင်းကမမေးနဲ့ဘယ်လိုကောင်လေးလူရှင်းတဲ့နေအောင်မောင်းလိုက်မင်းလို့ရှိမှာပါတာကူစားไม่ได้โกดเมียอีโกดเมียอีวะตัวนี้ไอ้แกมาซื้อท่าไล่มายามท่าๆๆท่ากว่าท่าพี่แล้วเว้ยนะเนี่ยๆทุกลุกขันออกมั้ยโอ้โหเดี๋ยวมามาดิจะจะอ้าวมาดิซะอ้าวโอเคละจะไปชาละတောင်းပြရတယ်ဘူးလေးရတယ်။အော်မင်းရလေကငါဆက်လိုက်ဘူးစင်းမလားလေမတူဘူး။တူတော့တူတယ်အခုကြီးတွေ့တယ်မလား။ဟုတ်လား။ဆက်လိုက်ဘူးလေးလေကိုအချင်းတို့လေးရလေဟုတ်တယ်မလား။အော်တွေ့လား။တွေ့လား။ဟဲ့ကောင်လေး။ဗျာ။ဘာလိုက်လာတော့နေ။ဟဲ့။မင်းတို့နှစ်ယောက်ပေါ့မှာဒါပဲရှိတယ်။နှစ်ယောက်ပေါ့မှာ။အော်မင်းတို့ကောင်ဒီကိုင်းစီပြီးတော့ကွာဒီပတ်စံနေတောင်း။အော်နားမလဲပါမလဲပြောကောင်လှုပ်လှုပ်လိုက်ဦးမယ်။ဒီကိုင်းဘယ်လိုရလဲတိလား။အော်အဲ့ကချန်ပြောင်းဒီကောင်တွန်းရတယ်နားလဲလား။
ဒါအကူကငါကားမဟုတ်ဘူးနားမလဲဘယ်လိုငေါလှုပ်လှုပ်လာအောင်မယ်ဟဲ့ကားဟဲ့တင်းကျမဟုတ်ဘူးဘာသာကြလှုပ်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 မင်းတို့နေအောင်ပါမဒါပဲရှိတယ်ပြည့်ငါမှာတော့မင်းတို့တည်းများတယ်ကွာမရှိဘူးတောင်း2000ကုမလီချမ်းသာလေကအကိုရကျွန်တော်ဆိုရင်လေကျွန်တော်ကွာတနေ့မဘူး3000ပဲပေးအဲ့ဒါလေးကိုစူးစူးထားပြီးတော့အခုကျငွေဘယ်လောက်ကန်ကောလဲနေအောင်ပေါင်း1000ဆက်ချင်းရတာကက်ရှူလိုက်တော့ကံမကောင်းဘူးလားပါစံလူချင်းတို့တမန်တိုက်ပါတယ်ဒီမှာကိုယ်တည်းမွေးတဲ့ကောင်လေးနဲ့လာတွေ့တယ်ဟဲ့မင်းညမင်းတို့ပါစံမလူချင်းကိုလူချင်းလားဗောဗျာအခုကတော့1000ပေးမလို့လားဟဲ့တယောက်6000မင်းပါစံကိုပိတ်ထားနော်ငါတိုက်ရတယ်ငါပြောတာငါနဲ့အတူတမန်တိုက်ရမယ်တမန်လောက်ခံနိုင်မယ်ကွာလေတမန်တိုက်ရကျွန်တော်တိုက်မှာမတိုက်ဘူးကျွန်တော်မရဘူးဘုရားကျွန်တော်မလုပ်ဘူးဘုရားကျွန်တော်မရဆုံးမထားတယ်ဘယ်လိုဆုံးမလဲတာကျန်သူတို့ဘာမျက်ရည်ပေါက်ကြည့်ကြမလို့အောင်နော်ပြပါမေလိမ္မာလိုက်ကတားရအဖေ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 ပြောရတာအယောင်နေငါနဲ့တူဓမြတိုက်မလားမတိုက်ဘူးလားပြောတိုက်မယ်တိုက်မယ်လို့တင်းကြတယ်နော်တိုက်မယ်လို့ဟဲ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 ့မလုပ်နဲ့ဟဲ့ဒါဘာလို့ကြလဲဓမြတိုက်တာနင်းမင်းမြင်လားဟဲ့ဓမြပါလို့တိုက်တာလေလို့ဟိုဓမြတိုက်ပါဆိုမှပြောင်းရင်လို့ဗောဟဲ့ဟာရောက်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 မင်းသွားသွားချုံစမ်းချုံချုံချုံလိုက်ကြညဘာမှမပြောနဲ့ဟဲ့ညသွားချုံညချိုးလို့အချိုးချိုးမှာထိုးခဲ့ပြီချိုးလိုက်မလားညချိုးခဏခဏချိုးချိုးချိုးလိုက်တော့မလားဟုတ်ကဲ့ကိုကြီးမချိုးဆိုးနေနိုင်တာကိုရွှေချိုးချိုးခိုင်းမိမတူတန်ရခိုင်းချွတ်မိတာပါကိုကြီးကဲပုစားချွတ်မယ်လို့ကိုကြီးချွတ်မယ်လို့ညီမလေးချွတ်လိုက်မလားချွတ်လိုက်မယ်လို့ဩချွတ်အားနာလို့တော့အားနာလို့ပါကိုကြီးကျွန်တော်ဓမြတ်ကိုတူတာဓမြတ်တမ်းမရင်ဘယ်လိုပါညာညာကိုရာပြီကိုရာပြီကိုရာတက်ကနလည်းပဲတက်ကနလည်းပဲချွတ်ချွတ်အမေအမေကောင်ရရတွေ့တာငါပြောဩဘီလို့ဟောပြီးအဲ့ချီကြီးပဲတားတော့တူနေပါရှူနေဟာတူနေတူနေဘာလို့မလဲကိုတူနေရကွာကဲအဲ့ဒါဆိုပြောပိုင်တယ်ပိုင်တယ်ရှာတယ်ဟင်ညံလို့ဆောက်ဟုတ်ကဲ့လုပ်ပဲအေးကျွန်တော်မင်းကျွန်တော်လုပ်တဲ့တော့ပဲအဲ့လိုပဲကြာပြီပြန်ပြန်ပြောပေးပြန်ပါလေကြာတယ်တက်တဲ့လို့ရှိမှာဟုတ်ပြီအဲ့ဒါယူထားလိုက်ဟုတ်ကဲ့အဲ့ဒါလည်းငင်းသွားတော့ဘာလို့လဲဟုတ်ကဲ့ဟေးဘောင်းတယ်ဘာလို့လဲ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 တို့ရရလာပါလားဒီတိုင်းလုံးလိုက်ပြီကဲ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 ကအဆိုဂွေကူနဲ့တောင်းနေအောင်ထက်လိုက်လေ။ဟုတ်ပြီ။မင်းထက်အောင်ထက်။ဘယ်ဒီတောင်းတဲ့ထောင်ရရှာ။မရှာဘူးမရှာဘူး။အဲ့ဒါအကိုကြီးအကုန်လဲတော့ညီလုံးသွားတော့မယ်လို့ထက်အောင်။ညီလုံးကားပါတယ်မင်းမင်း။အကိုကြီးထိုက်ဖို့ပြရအောင်မလို့သွားလို့မရဘူး။ညီလုံး။တကယ်ဆိုရင်ဟုတ်ကဲ့ခွေး။မင်းတို့နေအောင်နဲ့ငါနေရ။ဟုတ်ကဲ့။တွေးတော့ဘူးကိုလေးဖြစ်သွားပြီ။ဟောဘယ်သူ့ကိုသွားတောင်းလိုက်ပြန်မင်းလဲကွာ။ဘက်ဆက်ကိုပိတ်ပါ။ငါတို့တွေကသွားတူစားတူဟုတ်ပါရဲ့ခွေး။ဘယ်သွားသွားမင်းတို့ငါနဲ့လိုက်ရမယ်။ Okay အကြီးကတော့မူးနေတော့ညလည်းအိမ်မမမိတော့လာလေလေလာလေမမမိတော့ဒီအိမ်မမမိတော့လေးစာပေးလိုက်မယ်လေးစာလေးစာကပေးလေးစာပေးပါမယ်လေးစာပေးပါမယ်ဟာကိုမတားမရှိဘူးလို့ဟာလေးစာငါ့မှာမရှိဘူးကရှိလို့မရဘောမင်းကြီးကဘောမင်းဘောမင်းဘောမင်းရှိတာဘောမင်းတော့ပဲရှိတာလေလေးပေးမလို့လေကားမရှိရင်ကားမကားတော့ဘူးနားလေးပေါ်လာပေါ်လာပဲကားမရှိရှိတယ်ကားမရှိတယ်လို့မြန်လို့မြန်ကားမ
ไม่มีบ่บ่เป็นน่ะมึงอยู่เลยอ่ะบาจิเนี่ยเยโลเยโลยาล่ะเยโลยาล่ะดาไปสิบาจิเนี่ยบาจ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 ิบาจิเนี่ย
မလာမလာတော့တော့မလာပြတ်ဖုန်းနံပါတ်လေးရေးသေးတာဖုန်းနံပါတ်ရေတို့လာလေမလို့ရအေးလေးကြရဲ့ဖုန်းနံပါတ်ရေတော့အဲတို့နေနေလေးကြရဲ့ဟုံးခါကွေးဟုံးခါကွေးတော့ကားမို့ကားနံပါတ်လေးနေအိမ်လေးစားဟာဤွက်စင်ဘာကားတိလို့မရှိရလို့ညမသိကြဘူးလားဒေါသန်အဲငါအဲ့နေဟာဘလို့သိမှာလဲဘယ်လိုလဲအဲ့ချိန်ရောတတိလဲအဲ့နေသားနဲ့ဟုတ်ငါအဲ့တဲ့ဆိုတော့တနေ့ကောင်လှုပ်လှုပ်လို့ပင်မန်းလို့အဲ့တာဘာလို့ရလို့လဲပြောဟွန်းငါလည်းပြင်မယ်လို့အိုက်တာပေါ့နင်ကလည်းဟဲ့ငါမှကင်ဆာယောဂါရှိတယ်ဟဲ့ငါမှလင်ဆာယောဂါရှိတယ်နင်ဆိုတာလည်းလင်ကောက်လေတခုံးချင်းပြန်လို့ဟဲ့ပြန်ပြန်ငါတော့တိတ်တော့မယ်ဟိတော့ရဘလို့ဖြစ်တာဘလို့စစ်တာစစ်ဒီကောင်းနေလာဘလို့စစ်ရာဟင်းမျိုးလေဟာချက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 ိုဤชูเอ็มไม่ๆๆเปลี่ยนออกล่ะชูเอ็มไม่รู้ล่ะอีกูพนันพนันรู้พนันได้รู้ได้ดิอ่านะก็ไม่ไกลนะงาก็กูตะยิงโนล่ะเนาะนี่นูอ่ะงาก้าอยู่ไปเบออยู่ตัวละเปียวนี่นูนะรุกงาก้าลงว่าไม่ถี่เนี่ยไปกัดตัวหึกัดตัวประมาณนี้ฮะยะฮะบาหลุดล่ะเลมันตรตรดิไม่ตรอูละโอ้นี่ห่าแหละก้อเปียมันไม่ตีต้อเปียมันไม่ตีเฮ้ยเดี๋ยวจะเจอแล้วกว่างั้นเลยดิโนดิลิแจ๊ะๆตริฐานนี่น้องมาแล้วไปชิโกยะไม่รู้มาเนี่ยอะโหมบ่ผิดเลยตาอะบลีอะบลีกาวจิโหกาวจิโหเลยนี่เราจะเจอได้ทางไหนล่ะกูฮะเต็มแม้ติเราเนกูอ่ะซ้ําใส่อีบาล่ะกูเออเนซ้ําใส่เลยกูกูมาหมดอ่ะลูกมาเทลาได้เฉยมากูยุบเนี่ยกูเราเผ่ากันแล้วตัวเราทีนี้ยินดีบ่มาลงกันนะกูไปใส่ในปิสิดิกูกูงาอุษางาปิสิงาไอ้งาปะสันสุบิกูตักกายอะไรสวดลงยาได้ล่ะกูเราดีอะမျိုးเนี่ยกูลงคว่ยอยู่จะรอแม้กูเองအကိုကြီးတင်လဲဆိုတာမယုံနိုင်ဘူးကိုကြီးအကကြီးစက်မောင်းတာအဲ့ဒီတည်းတိုင်းလေးပဲသေပန်းပွင့်တယ်ဆိုတာအတော့ပြောတာသေပန်းပွင့်တာမင်းကိုလေးတော့နွေးနေလို့ပဲဘာလို့ဒီနွေးနေတော့မှန်းတော့ကိုကြီးကိုကြီးနွေးနေတော့မှန်းလားကိုကြီးအဆင်ပြေပါခင်ဗျာဟောပါဦးကကိုကြီးတည်တာအဆင်ပြေပါစေခင်ဗျာဒီလက်ကလေးနွေးနေတော့မှန်းလားအေးဆက်ပါအောင်ဝဲဟုတ်ဒီလက်ကလေးစိမ့်အောင်စိမ့်နေရနော်ဟုတ်လားခင်ဗျာနွေးပြီးစိမ့်နေတာနွေးစိမ့်နေစိမ့်ကိုကြီးရယ်ဒီဘက်ကအမေတေးလေးရနွေးမနေကြက်နေတယ်ဆိုတော့ဒီဘက်ကညီတော်ကမိုးကြက်နေတယ်လို့ကိုကြီးဒီဘက်ကတပတ်ကအေးနေပြီတပတ်ကလေးပဲနွေးနေတာဒီဘက်ကမကတော့အင်းနေလာမှမရှိဘူးဒီကတော့ကျွန်တော်ရဲ့အချစ်ဆုံးဦးလေးနာမည်ကြီးဒီဇိုင်နာလေးမျိုးလင်းပါလို့မျိုးလင်းဆိုပါကွာဟုတ်ပါလေလေးမျိုးလင်းဆိုပါသူ့ရဲ့နာရေးကိုကျွန်တော် live လွှင့်နေတာပါဗျာဒါကတော့ဦးလေးပါပဲဒါလေးမျိုးဝင်ဆိုတဲ့နော်ဒီဦးလေးပြင်ဒီဦးလေးပဲကျွန်တော်လည်းသိမကြဘူးသူအားလို့ဘာလို့လဲတော့အဲအောက်လို့ညီကိုလေးလို့ပြောတယ်ဒါတော့တော်လေးပါ။အလားပါ။ကျမတို့ရဲ့ကိုကြီးကျေးဇူးရှင်ပါ။ဒါတော့အမေပါ။
ချစ်မရောက်တာတော်ရစီချစ်မတို့တော့တို့ပြောင်းလေပြုစုပြုလာပြီလေမောင်လေးပါဟိုမှာလည်းကြည့်ဦးကျေးဇူးရှင်လည်းပြောတယ်မောင်လေးလေအဲ့နာမည်ခေါ်ပြီးပါအင်ဂျိုဝင်တင်ဆောင်ဝင်အင်ဂျိုဝင်နဲ့မဟုတ်ဘူးလေဒီမှာပါလေသူရှင်းစော်တဲ့ပူလန်းတဲ့ကောင်မလေးခေါ်ပြီးရနော်လမ်းရိုးရရိုးရရှိတယ်ဘာတပါလေရှင်ကိုရတကယ်တိတ်တော့ဟုတ်ရလားငါလည်းတိတ်တော့မတင်ဘူးသားတွေကနွေးနေတာအင်ကူလီလားမသိဘူးဟုတ်တယ်အဲ့တော့တကယ်တိတ်ရလားမတိတ်ရလားစမ်းကြည့်အောင်နည်းလေရင်စမ်းကြည့်ဘာလို့ပြောတာလဲငါဦးစမ်းပါလေလို့ဟုတ်ပါလေအဲ့နဲ့အဲ့နဲ့ထိုးကြည့်ပါအဲ့အမွေရီကဘသူ့ကိုပေးမလဲကိုလက်ရုံးလေးဖြစ်နိုင်တယ်လို့ဟိုသုံးကောင်တွေကလည်းဖြစ်နိုင်တယ်ဟိုမျက်နှာစိုးကြီးလည်းဖြစ်သွားနိုင်တာပဲငါဘသူ့ကိုဝင်လုံးဝမလဲဟာဟုတ်ပြီငါကိုမျိုးလေးစိုးကိုဝင်လုံးနိုင်မှာပေါ့ကောင်းထီအကုန်ရတဲ့ဒါပေမဲ့ तू ကအပုံးကြီးဆိုတော့ငါမြှူဆွဲလို့ရပါမလားဟောသူ့ဘာသာသူဘလောက်ပဲပုံပုံတနေ့ကို3-4ခါတော့သူ့ကိုသူယောက်ျားဆိုတာသိမှာပဲဟုတ်တယ်ငါကိုမျိုးလေးစိုးမြှူဆွဲမယ်ဘာဖြစ်တယ်ဘာဖြစ်တယ်ကောင်းကောင်းနဲ့မိုးနေတော့ပါနေကောင်းနေမှုတော့ဘာကငါ့ရှင်မကိုလာပြုတ်နေတယ်ပြေသားမှခရီးအသေးလေးရလိုက်တာဟုတ်ကောင်းလေးဘာကူကူစီတောင်းလေးပဲနေပါမိုးလို့ပါတကယ်လို့မရဘူးရှင်ငါအပြင်းသွားမလို့ကဖေသားမှဖေကောင်းကောင်းလေးဘာကူကူရကောင်းကောင်းလေးဘာဟဲ့ဟိုထိုးပါပဲဟဲ့ကေကေတို့ကကာတို့ဘယ်ရမလဲဟဲ့ဟဲ့အော်လီတို့အော်လန်တို့ဘယ်ရသေးလဲဟဲ့ဘာလဲဘာလို့မအားလို့ပါလဲဘာဖြစ်လို့ဒီတမမူးလို့လဲမတည်သေးဘူးလုံးပေါ့လုံးပေါ့အော်ရူးရလားရရကျွန်မစီသင်မယ်ကျွန်တော်ကိုကိုသွားနေကျွန်တော်တော့တိတ်ကမမရပါတိတ်ကတော့လားဟုတ်ပါရဲ့ရရကျွန်တော်ရူးရလားမိန်းလားမိန်းလားဒီမှာလားမိန်းလားအဲသက်သာတော့လေမသိနေမိန်းလားမိန်းလားမိန်းလားဟဲ့သက်သာသက်သာပါရဲ့ဟဲ့သက်သာပါဘယ်လိုလုပ်လိုက်တာလဲမြင်တတ်တိုင်းပဲလေဒီမှာတော်ရုံပဲကောင်းတယ်နော်မင်းဘာချိုးချိုးနေဆိုငါအကုန်သိတယ်ဘာချိုးချိုးနေလို့လဲကျွန်မဟာဘာချိုးချ
ွက်ရှာပြီးသွေးထွက်ရုံပဲရှိမှာပေါ့မလေးရဲ့နင်းဆွေးမိမလေးပလင်းွက်ရှာလာတော့ပြင်းအောင်ပြင်းတဲ့အစားမျိုးတွေရပါဘူးတန်းအရှာခံနေတယ်ဟမ်ပြီးတော့မှအဲ့ဒီဒံရောင်ငါ့ကိုကြီးပတ်စံနေကုငါသိရဲ့ရှင်မဟုတ်တာရောပြောနိုင်နော်ဟုတ်တာကိုပြောနေတာဒီမှာဘလောက်ပဲ66သွားပေါက်တာချင်းကဥပူပဲပါဇက်ထဲကိုလက်ညှိုးထည့်လိုက်မကြိုက်တဲ့လူရှိသိလားအ ਨੇ ဆုံးတော့မှမကြိုက်ရင်လေရှာလေးနဲ့တို့လားเนี่ยดูกันเอาอยู่ตะตะตะแต่เนเน่เอามาแลเอามานี่มาตามมาดิตื่นขึ้นมาฮะล่ะดิแม่นี่น้าเนี่ยมาย่องง่าตะบ่อยะเป้ตะบ่อยะเป้ได้ซี้มาบ่อเย้ไปมาบ่อเอตัวนึงนี่1 2 3 4กูย้ายไปมั้ยเนาะโอ้กูก็ทับบ่อยะยังจ้วนน่ะเนาะงาย้ายไปไหนห่าวငါအနုပညာအမြင်ရှိတယ်ငါရိုက်ပေးလိုက်ပေါ့ထွေးဆွဲတယ်ကျွန်တော်ကြားပါတော့အေးဒီမှာ3 by 1ဆိုတာကြည်မကောင်းဘူး1 by 1ပဲကောင်းတယ်အဲ့တော့ရှင်တို့တော့တည်းက1 come on come on ဟဲ့မင်းတို့သွားလိုက်ပါတော့ဖြူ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 ဟိုကကိုကလေဖြူစမတွေ့ခင်လေးကချစ်နေတာပါဖြူရဲ့ဟာဘလို့ကြီးလဲရှင်ဟာမဟုတ်ဘူးမဟုတ်ဘူးစတွေ့တွေ့ခင်လေးကချစ်နေတာပါဖြူဟိုကလေကိုကလေသူ့ထက်စောပြီးတော့ဖြူကိုချစ်တာတည်လားဟာမင်းတို့နှစ်ကောင်တိုးလိုက်တော့ဖြူကိုကအစောဆုံးပဲကနေစမ်းမအောင်ရှင်တို့တွေကဘာလဲကျမတို့ propose လုပ်နေရလားဟုတ်လားအဲ propose လုပ်တာမဟုတ်ပါဘူးရည်စားစကားပြောနေတာဟုတ်တော့တူတူပဲလေပဲလေရှင်တို့အဲ့လိုပုံကြီးနဲ့ရည်စားစကားပြောလို့ရမလားဟုတ်ဖြူရေပြောဖြစ်သွားဖို့အဓိကပဲလေဟုတ်တယ်မလား
ဟုတ်တယ်ဖြူဟိုအဲ့ဒါကိုရိုတေချာစဉ်းစားပြီနော်နေစမအောင်ရှင်းတော့ရေးစားစကားပြောလဲအဲ့လို3ယောက်ပြူရရမလားလို့အော်ဟို3ယောက်ဆိုတော့3ရက်အချိန်ပေးမယ်3ရက်ပြည့်ရင်ဒီမှာပြန်တွေ့မယ်အဖြစ်ပေးတော့အဖြစ်ပေးပြီသူကမှမပိုင်စိုးပိုင်နေတဲ့ဒီလိုလာမင်းဒီအချိန်နေမှာတော့ဒီ3ယောက်ကိုလည်းအလိုက်ထိုက်ကြည့်နေမှာဖြစ်မယ်ဟာရေကူးတော့လာကြည့်ရလေတို့မျက်နာအဲ့လောက်တော့လမ်းမကောင်းနေလားလို့ဟောရေတွေကဘွားခင်းမှာရုတ်တရက်အင်းနေနေနိုင်အနာကမြင်တာလန့်တာဗောဟာတို့ဘယ်နောက်ဆက်စမ်းပါလဲငါကအေးလူရေကူးလို့တော့တယ်မှာဟာအဲ့လောက်ကြီးနှင်းထုတ်မနေပါနဲ့တို့ကပြောစရာရှိလို့လာတာလာကြောင်းပါလေစပယ်ပြူကလေဟိုသုံးယောက်ကိုဖြေပေးတော့မှားတဲ့ဟုတ်ကဲ့တော့သူလည်းငါနဲ့ပါငါဘာလို့လာပြောဟဲအဲ့လိုနော်ပြီးရောအဲ့ဆိုဒုနဲ့ဆိုင်လိုက်ပါလားအော်ရေလေးဟင်းတော့ချင်းနေဘာလို့နောက်ကြอ๋อผู่เยแล้วมันก้าเลยไปนี่ตัวอ่ะผู่กูไปมั้ยဆိုတော့ဖြေရမလို့လေဈမအချိန်နည်းနည်းယူခြင်းသေးရယ်ပြီးတော့ဒီလိုကိစ္စမျိုးဆိုတာချက်ချင်းအဖြေပေးလို့ရတာမဟုတ်ဘူးပြီးတော့ဈမလူရင်းမမှချင်ဘူးဖြူเยဒီကိစ္စလေးကိုဘာလို့အလောက်အကြာကြီးစဉ်းစားနေမှာလဲကို့အကြောင်းကိုဘာသိခြင်းလဲကို့အကုန်ပြောပြမယ်ဟိုဖြူမကြိုက်တဲ့အချက်တွေအားလုံးလည်းကို့ပြင်ပေးမယ်အာအဲ့လိုတော့ဘယ်ရမလဲဖြူဟိုစဉ်းစားမယ်ဆိုရင်လေအခုတော့တောင်းအောင်စလုံးအကြောင်းထည့်ပြီးစဉ်းစားပြီနော်ဖြူဖြူမဖြစ်မနေစဉ်းစားရမယ့်အချက်ကကိုကဖြူကိုတခြားကောင်တွေတည်းပို့ပြီးတော့တောင်းထားနိုင်တယ်ဆိုတဲ့အချက်ပဲဒီအယူကလည်းတမျိုးဖုံးပြီးတော့မှတထောင်ကက်လေးဖြည့်နေပြီကစင်းနေရမယ်ပြောင်းမင်းတို့လည်းတူတူပဲဟိုရှေ့မှာမင်းတို့ဘဲတွေရှိလိမ့်မယ်သွားပြီးတော့၃ယောက်လုံးရှိရသေးချာလားသေးကြပါတယ်ကျောင်းမှာထားရတာနဲ့ခြံခုံကျင်တဲ့နော်ပြေးကြသေးရပေါ့အိုးဇာပြောမနေနဲ့ဒါသွားမယ်ဟာမင်းဆိုလေဘာလဲမင်းဆိုလေဘာလဲနောက်မှဆိုဘယ်လိုလုပ်ပါလားလဲဘာလို့နေကြရလဲ။အဲဘာမှမလုပ်ပါဘူးလို့။တေချာလို့လား။တေချာပါလေ။ဘာမှမလုပ်ပါဘူးလေ။ဟမ်။ရှင်းတော့၃ယောက်လောက်ခုနကကျမအဖြေတောင်းနေကြရလေ။ဟဲ့အဲကိုမပါဘူး။ဒီကောင်ဒီကောင်။အမောသူ။ကိုကကိုကျောင်းနဲ့အဖို့လိုက်လား။ဘာမှလွှဲချမင်းနဲ့သူတို့၃ယောက်လောက်ကျမကခုနအဖြေတောင်းနေကြအသိလား။သူတို့၃ယောက်လောက်တယောက်မှမကောင်းတေချာရ။ချင်းပါလီဘွယ我都說啊不露屁屁要來了咧不露屁屁要來了嘛咧掛爹要要個欄口來了你嘛不北港就抓被欄口來啊誒掛該吧新諾也都沒有賴被撇進來了新諾的內態滿沒所以都嘛叫過你露屁了才叫了不是新諾他媽的撇了新諾他媽弄弄幹了累了就ကိုအောင်ရဲ့တော့ရှင်လေးကျမဘွားရေမာဂီရသွားပြီဟာမာဂီရတယ်ရှင်တို့ကျမတို့လည်းလုံးဝပတ်သက်ဖို့မစဉ်းစားလိုက်ရအောင်နော်ရရဲ့ပြက်ပြက်နော်ငါစပယ်ပြူရအောင်ယူပြမယ်ကွာစူတောင်းလေဒီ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 พี่ๆลงมาเลยอ่ะเย็นน่ะเย็นเย็นน่ะเย็นอ๋อทําไมถึงเอาตีนอ่ะเอาจ้ามาที่เหรออ๋ออ่ะอ๋ออมลีคงเลยเถอะ
ကောင်းလို့မိနေတာဒီနားလေးမှာလေဒီတကားလေးမှာခေါင်းမလို့လမ်းမိဟုတ်တယ်ဟမ်အဲ့ဒီအိမ်လုံးတကားတွေအများကြီးရှိတယ်ဒီတကားကခေါင်းမပြောက်တဲ့တကားလားဟမ်ငါဘာကြမ်းလဲဆိုတော့ငါသိတယ်နော်ချောင်းတော့မလုံနဲ့သွားကောင်းမောင်ဖေးဆုံးဆုံးနဲ့နောက်မယ်အော်ရှစ်ဖို့ခေါင်းလိုက်တော့ကွာတအိမ်လုံးသူတို့နှစ်ယောက်လက်ရှိတယ်လည်းမှတ်နေလားမသိဘူးဒီကနေ့ရေခါယူယူအပြည့်ယူမျိုးစုံစမလေးရှင့်ကိုအရင်တော့အရန်အထင်ကြီးခဲ့တာအခုတော့စကားရှင်ပြောရမှာတော့မတတိလောက်အောင်ကိုယွံသွားပြီဟာဆိုတော့ဘာဖြစ်လို့လဲဟိုကျွန်တော်စပယ်ပြင်ကြိုက်တယ်ဘာများလုပ်ပြီလို့လဲနေ့လယ်မှာရှင့်ကိုကိုခန်းတော့ဘာဝင်လောက်တာလဲဘာလုပ်လို့လဲရှင်တို့နှစ်ယောက်ရဲ့အတန်လေးတခါတည်းအခန်းပြုံရှံထွက်ပြီးတော့တအိမ်လုံးမကြားချင်မှာအဆုံးဒီမှာအဲ့လိုယောက်ျားကြီးဟိုရင်းဟိုာဖြစ်တာလားမုန်းတာမရှိခဏနေနေပေါင်းဆိုပဲပြောကိုဘသူနဲ့ဘယ်ဟွာဘယ်ဟာတင်းဘယ်ဟာတာဖြစ်တာကိုပြောတာလေရှင်တို့နှစ်ယောက်လေအခန်းထဲမှာလေဘယ်တော့လဲအခန်းထဲမှာဟာမဟုတ်ကဟုတ်ကမသပဲပြူရဲ့မဟုတ်ပါဘူးတတ်တင်းလွှဲနေပြီနေ့လေကူမျိုးခန်းထဲကိုကျွန်တော်ဝင်နေဆိုတာဒီလိုတော်တော်တင်းနေတာပဲတည်ရန်တည်နေတာအာဟိုလေးအာပြည်လေးလို့မလဲဘူးရအာအာတိဟောင်းဒါဆိုရင်ကျမအထင်လွဲသွားတာပေါ့တိပါဘူးလေရှင်မြကိုကိုကြိုက်နေသလားလို့ဟာဟာမဟုတ်တာပြောတော့မယ်စပယ်ပြူပဲကို့ပုံနဲ့တေချာကြည့်မအောင်ကို့အလူယောက်ျားချင်းကြိုက်မဲ့ပုံများပေါက်နေလို့လားအိုးမပြောနိုင်ဘူးလေဒါတွေကဒီတိုင်းကြည့်နေသိရမှာမဟုတ်တာမဟုတ်တာစပယ်ပြူအဲ့လိုထင်မလွဲပါနဲ့မဟုတ်ဘူးဆိုတဲ့ကြောင့်တကယ်ရှင်းပြနေသူတပြည့်လူတွေဆိုရင်လေကြိုက်သလိုထင်ခယူလဲမဆိုင်ဘူးရှင်းပြเสียအကြောင်းလဲမရှိဘူးဟိုပြို့တော့အထင်လွဲမှာဆိုလို့ဟိုရှင်းပြတာကိုပြောတာယုံမှာနော်ဟင်ကျမလည်းမဆိုင်လို့လေဆိုင်တော့ဘောပြူရဲ့ဟိုကပြို့စိတ်ဝင်စားနေတာလေဟာရှင်းလေဘာပြောနေမှန်းလည်းမသိဘူးတကယ်ပြောတာကပြူရဲ့ကွာဖြူစိတ်ဝင်စားနေကြာကြာလာပြီဟိုပြောလိုက်လို့ရှင်ဖြူစိတ်ဆိုးသွားမှလည်းဆိုးပြီးတော့ဟိုဖြူလက်ခံအောင်ဘလို့ပုံစံနဲ့ပြောရမှလည်းမသိလို့ကိုယ့်အနေကိုပြန်ပတ်နေတာတခါလေကိုယ့်အကူတော့စဉ်းစားမိသေးရဲ့ဟိုကိုငိမ့်မောင်တို့ခိကလူများပြောရင်ကောင်းမလားလို့ကိုငင်းမောင်ရေကိုငင်းမောင်လာမယ်ဆိုလို့ခင်ကမျောနေတာကိုတောင်းမှမှာလေခင်ကိုနောက်ကျသွားတယ်စုစမ်းမအောင်နောက်ကျရတဲ့အကြောင်းကြီးဒီလိုပါခင်ခင်စီလာတဲ့လမ်းတစ်လျှောက်မှာမြင်မြင်တည်းအရာအားလုံးကိုခင်နာမယ်လေးတွေလိုက်ပေးနေပြီလို့လေဘလို့ဒီလိုပါခင်ကိုငင်းမောင်ကလေခင်နိုင်ရင်ဟောဒီကဘာလောကကြီးထဲမှာသဲမုံသဲပွင့်ကလေးတွေကအစစကြဝဠာကြီးအဆုံးအားလုံးကိုခင်ကိုနာမည်ပေးပြီးကင်ဘောတတ်ထားလိုက်ရှင်နာခင်ဘလူဖြစ်လို့များပါလေအကိုနင်းမောင်ရွမ်းတိုင်းခေါ်ခွင့်ရအောင်လို့လေအိုးခင်ကိုကိုငိမ့်မောင်တခုမေးပြရစေတောင်တင်နေတဲ့ငါးလေးတကောင်ကဘယ်နဲ့များနေမယ်လို့ခင်ထင်လဲသိလို့မတက်ဖြစ်ဖြစ်လူနေမှာပေါ့သိမှန်တာပေါ့ခင်ခင်မရှိတော့တဲ့ကိုငိမ့်မောင်ရဲ့ဘဝအဲ့ဒီငါးလေးလူပါပဲအကူငင်းမောင်ကခင်ကိုရေးစားစကားများပြောနေတာလားဟင်ရေးစားစကားပြောတာမဟုတ်ရပါဘူးခင်ဟုတ်တယ်ကိုငင်းမောင်ရဲ့နှလုံးသားကိုတသက်လုံးစာအုတ်ထင်းသူဖြစ်ခန့်ကျင်လို့တောင်းဆိုနေတာပါအိုးခင်ကတော့ရှက်တာပဲသိတော့တယ်အကူငင်းမောင်ရဲ့ဟိုတခါတလေကြတော့လေဟိုနောက်တစ်မျိုးစဉ်းစားမိတယ်ဟိုinternational ကြအောင်လို့လေရူမီရိုနဲ့ဂျူလီယက်လို့ပြောမှများဟိုဖြူကလက်ခံမှာလားလို့ဂျူလီယက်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 ရူမီဟာဂျူလီယက်စီပါလို့လာတယ်လူကြီးတွေပြဿနာတက်ကုန်မယ်တက်ပါစေဂျူလီယက်ရေဖြစ်လာမယ်ပြဿနာတွေအားလုံးကလေ
ရိုမီယိုအခုခံစားနေရတဲ့ပြဿနာလောက်ဘယ်မှမကြည့်ထွားနိုင်ပါဘူး။ရိုမီယိုဘာပြဿနာရှိနေလို့လဲ။ကိုယ့်ရဲ့အပျော်တွေပျောက်ဆုံးနေတဲ့ပြဿနာလေ။ဟုတ်တယ်။ကိုယ့်ရဲ့အပျော်တွေအားလုံးဟာတက်တာတစ်လုံးနဲ့ထက်အလုံးပိတ်တော့ခတ်ထားခြင်းခံရတယ်လေ။ဘလို့ဘလို့။အဲ့ဒီကိုယ့်ရဲ့အပျော်တွေထည့်ထားတဲ့တက်တာကိုဖွင့်နိုင်တဲ့တော့ရဲ့ password ကဂျူလီယာရဲ့အချစ်တင်နဲ့ဖွင့်မှာပွင့်မှာ။အဲ့ဒီတက်တာလေးကိုဖွင့်ပြီးကိုနဲ့ကဘာတစ်တခုစီလိုက်ခဲ့ပါလားဂျူလီယက်။ဂျူလီယက်ဘယ်ကဘာကိုလိုက်ခဲ့ရမလဲ။ရိုမီရိုရဲ့ဂျူလီယက်ရဲ့ခပ်ဖော့ဖော့အနမ်းတွေရဲ့ပဲရှိတဲ့ကဘာတစ်တခုပေါ့ဂျူလီယက်။ဩ။ဟိုရှုပ်ပါတယ်ဖြူရဲ့။နောက်ဆုံးတော့လည်းဟိုရိုးရှင်ပြောတာအကောင်းဆုံးပါပဲနော်။ကိုလေးဖြူကိုအရန်ချစ်တယ်ဖြူ။ရှင်ကဖြူကိုချစ်တယ်ဆိုတော့ဖြူကြောင့်လည်းဘယ်လောက်သိထားလို့လဲ။ဟာဖြူကလည်းကိုချစ်တာဖြူကိုချစ်တာလေဖြူရဲ့အနာဂတ်ရဲ့အတိတ်တွေပြစ်ဆုတ်ပန်တွေကိုချစ်တာမှမဟုတ်တာဟုတ်ဖြူဖြူဖြူလည်းကိုချစ်တယ်မလားနေုံလေးစဉ်းစားအောင်ပါပေါ့ဟဲ့ဝါတက်ဒီတက်ဒီတော့ပွဲသွားတော့မယ်တက်ဒီလုံးဝအမိုက်စားအလန်းစားအားလုံးတိတ်လိုက်လို့ရပြီစတိုင်ကြီးကလုံးဝအလွင်ကြီးပါအေးဒီပွဲမှာလုံးဝစတားဖြစ်မှာဒီဇိုင်းနာမျိုးလင်းဆိုးပါနော်မျိုးလင်းဆိုးဆိုတဲ့နာမည်တခုကိုဒီလိုဒီဇိုင်းနေနဲ့ထိန်းထားရတာလေပြုတ်ဒီပွဲကတော်တော်ကြီးတဲ့ပွဲနော်ဒီပွဲမှာလုံမန်းရှင်တွေရောမီဒီယာတွေရောအများကြီးလာမှာကဲကဲပွဲကြီးကနေနေသွားလိုက်တော့တော်တော်ကြီးတော်တော်ကြီးတဲ့ဒီတတိအဝါနာမအစလေးထွက်နေတယ်ဩဟေဟုတ်တာဘယ်မှာလဲအစလေးထွက်နေတယ်နေနေဟိုကကတ်ပြီးတော့ပြည့်ပြည့်ကတ်ရတယ်ပြောစရာဖြစ်မယ်တတိတတိပစ္စတိဟုတ်နော်တကြညာဟဲ့ဒီကနေနေမှာအေးရှိတယ်ဒီနားမှာဆက်လာကတ်ကြီးကလေအဲ့လိုအေးရဲ့အကြောင်းဆိုရှာခတ်ပြီတကယ်ဟုတ်ပါပြီဩကတ်ကြီးကမလိုပါဘူးဒီမှာမီးချင်းရှိတယ်ဟဲ့ဘာလို့ကလာဟဲ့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 နှလုံးသားတစ်ခုတည်းကထွက်တဲ့အဖြေဆိုရင်တော့ဖြူကိုလည်းရုံးချစ်ပါတယ်ဒါပေမဲ့အဖြူကလည်းဒါပေမဲ့နောက်မှာဘာရှိသေးရလဲအုံနောက်ကစဉ်းစားဆုံးဖြတ်တဲ့အဖြေဆိုရင်တော့တဘွားလုံးစားမလို့ခဏစောင့်မအောင်လို့ပဲပြောရမှာပဲအဲ့ဒီအုံနောက်ကဘာလို့များစဉ်းစားလိုက်လို့လဲဖြူရဲ့မှန်တိုင်းပြောရရင်ဖြူမစင်းရဲခြင်းကိုကိုလည်းရောဖြူကိုယောက်ျားတယောက်ပါကိုတကယ်ချစ်မြတ်နိုးတဲ့မိန်းကလေးတယောက်ကိုတင်းနောက်တင်းနဲ့ထားနိုင်အောင်လို့ကိုကြိုးစားမှာပါဖြူရဲ့အဟာရမသေးကြဘူးလေဟိုဖြူစဉ်းစားမိရလေကိုမျိုးလင်းစိုးရဲ့အမွေတွေကိုကိုလည်းရောသာရလိုက်လို့ကတော့ပွဲပြီးပြီဟာမလို့ချင်ပါဘူးပြီးတော့သူ့မွေတွေမလို့ချင်ဘူးလို့လည်းကိုမျိုးကိုပြောထားပြီးသားဖြစ်နေပြီဖြူရဲ့ဩအခုပြန်ယူမယ်လို့ပြောလိုက်ပါဩအဲ့ဒါကြတော့အခုတမျိုးတော့ကြတမျိုးဖြစ်နေမှာပေါ့လို့ဩအဲ့ဒါဘာမှမဖြစ်ပါဘူးနည်းနည်းပပဝင်လုံးလိုက်ရပါတယ်ဟိုပြီးတော့ဟိုဟိုဘက်ကလည်းလေမဆွတ်ခင်နေညွတ်ချင်နေဟာဩဘလို့ဝင်လုံးရမှာလဲအဲ့ဒါလေဖြူရှေ့ကနေဦးဆောင်မယ်ကိုလည်းကအနောက်ကနေလိုက်ခဲ့တာဖြူရဲ့အမျိုးကြတော့လေကိုလှိပ်ပြကိုမလို့ကောင်းမှာမလားဖြူရဲ့ရတယ်လေအဲ့ဒါဆိုလို့ရှိရင်လေဖြူနဲ့ဝင်းရင်ရောကောင်းပါမလားဆိုတာစဉ်းစားပေါ့ဟာဟာအဲ့ဒါတော့မစဉ်းစားပါဘူးအဖြူနဲ့ဝင်းဘလို့မှမကောင်းနိုင်ပါဘူးအဲ့ဒါတော့စဉ်းစားစရာကိုမလို့အောင်သိကြပါတယ်ဖြူရဲ့ဟိုအဲ့ဒီလမ်းကြောင်းတော့မစဉ်းစားခိုင်းပါနဲ့ဟိုဟုတ်ပါပြီအဲ့ဒါဆိုဖြူပြောတဲ့တိုင်းဖြစ်အောင်ဖြူခတ်တဲ့တိုင်းကိုလုပ်မယ်လေကိုဖြူဘက်ကလည်းကိုတောင်းတဲ့ဖြူတော့ပေးပါနော်โอเคလေဖြူခိုင်းတဲ့အတိုင်းလုပ်မယ်ဆိုရင်တော့ဖြူချစ်ကိုလည်းရှားပြီလို့မှတ်လိုက်တော့ဖြူတကယ်ပြောရနော်တကယ်ဟွန်းထားလိုက်တာကြီးလေဟွန်းထားလိုက်တာဖြူခိုင်းတဲ့အတိုင်းလုပ်မယ်နော်ဘယ်လောက်စားလဲမနှက်ပြ
တွေးစားနေတို့တို့လေတို့ဘာတခါလေးပါလေးတော့ပေးလိုက်တော့ဘာတခါပေးရမှာလဲဟိုခင်းလေးပါလေးခတ်တယ်ပေးရလို့ရေးတိုက်တာလေးကိုသွားလိုက်တာဟုတ်ရှင်ပါဘူးဒါမျိုးတခါမှလည်းလုပ်ပေးမှုတာမဟုတ်ပဲလေအခုမှတော့လေပေါ်လေးနေဖြစ်နေပြီရှင်နဲ့ကျွန်တော်ကိုယ်ယူလုပ်ထားရနော်ရှင်ကတော့ထားသွားမှမင်းအမွေလည်းရမှာမဟုတ်အမွေမရအောင်ဆိုတော့ဟုတ်ပါရဲ့ဟောမေယူဒါမေယူမြေသားရင်းကစားရတယ်ဟုတ်ကျွန်တော်စားတယ်ဘာကုတဘာလားလို့လဲလာကြည့်တာရိုးအေးရဆင်းလာတယ်ဟောကြတဲ့ငါးရင်းနေအခုအယူကြောက်လို့အယူနေတဲ့ငါးကိုနင်းနေပိုက်တာလေအဲမင်းဘယ်လိုပါ့ကိုကြီးလေးကစီရီများတော့လေအကောင်ကတ်မှာဆိုအရှင်မှာရင်းလေးခံပြီးတော့စားတော့ကျွန်တော်တဲ့ချင်မောင်ကြီးလေးချက်ခံတာအဆင်ပြေလားမသိပါဘူးဟုတ်ကောအစင်ပြေရမ်းနေနေနေကြည့်ပါလားတော်ချာအဆက်ဟမတက်ပါဆိုလို့နေကြည့်ပါဦးဟာတီးတော့မရကိုနည်းနည်းတော့ငေးပြီးတော့ပါလေကိုမြဲလာလာဆက်စားလေဒီနေ့လည်းရုံးမထူးကြနေပါလားဤကနငါပေါ်မှာများตายရသွားရလားမသိဘူးမနေ့ကမှပူပြီးတီချောင်းကအစ်စကလီထပ်လောက်ကြည့်ဦးမယ်ဟုတ်တယ်ယူခုနကနေဘာလို့လုံနေတာတော့ဆက်မဒီမိရိလေးမလင်းလို့ပြင်ကြည့်မလားလို့စမ်းကြည့်ဩအဲ့ဒါကငါဒီသမားခေါ်ပြင်လဲရတယ်ဘာမှမပြင်နဲ့လာဒီလာဘာသာကြမမေလို့အင်းကြီးဝင်လာတယ်ကိုကြည့်ရပါတယ်ခင်ဗျာနောက်မှာလည်းကြည့်ပါဦးအော်နောက်မှဝင်လို့ပြရမလဲ။ဟိုမင်းနဲ့တော်မတော်လိုက်မလဲဆိုတာလေ။အဲ့ဒါကြည့်စီလို့လေ။နော်မတော်လည်းပြန်လို့ရအောင်လား။ဒါတော့ကြည့်ရအောင်။မလောက်လား။ညောင်းလား။ပြရပါဘူး။ကဲဝင်ကြည့်။ရပါကုန်ရပြီးပြီးမှပဲအေးစင်းမပါ။အပြီးမမို့ပါနဲ့။ကဲချွတ်ပါ။ဟာအေးမချွတ်ပါငါဆိတ်မရှိတော့ချွတ်ချွတ်ချွတ်ရပါလေဆို။အမိုးဒီရပွဲစသီချလိုက်တာ။အတော့မဟုတ်ဘူး။ညာ။ဩโอ้อุมาเลคุมาอุมาจานเนี่ยอะลาหลูโอ้มิเกโดกะกาโรสุดาเลยนมอมมีนมอมแม่เนี่ยไอ้นี่ดิชุบไปรู้สิอะกอโลปิ๊บๆทาดาเลยไอ้โลปิ๊บทาแกโลเลยสู้ดาคณะคณะเวติล่ะอะโมมาตั้วจาทูดานะคุณพ่ออะสู้มาจอกล่ะตั้วจาทูดานะอะเมียม้าดาบาโหอะสู้มาโลจอกดาบ่โหกูว่าอะไม่ใช่กိတ်ดาเวใจดาอย่าโอ้โหบูลีအော်အလုံးမာကျော်ဆူးရှာတော့မကြိုက်ဘူးလို့ဟဲ့ကိတ်မလို့နူးညံ့ပြော့ပြောင်းတော့ကြိုက်တယ်လို့ပြောတာဟုတ်ကဲ့ဟုတ်ကဲ့ကဲသမီးတော်ရှင်ဘာတော်လို့ပါဘာတော်လို့အေးပါကွယ်အမေမှားသွားလို့မှားသွားလို့ကဲသားတော်ဟုတ်ကဲ့ဒီနေ့အမေကိုပင့်ဖိတ်ရတဲ့အကြောင်းရင်းဘာများလို့ခဲ့အော်ဟိုဟာလေးဟိုသားတော်ရဲ့ပိုင်ဆိုင်မှုလေးကိုလေဟိုဘလို့စီမံခန့်ခွဲရမလို့ဆိုတာအဲ့ဒါသိချင်လို့လာမိတာပါမြေမေရဟိုဘာနဲ့လဲ။ဩအမေတရားလုံးကိုရှေ့မှာထားပြီးဘာနဲ့တဲလို့မေးရသလားခဲ့။အမေကျန်းဟဲ့အမေကျန်း။အမေကျန်းလား။ဟုတ်မသိဘူး။ကဲဘာသိချင်လဲမေး။ဟိုဟာလေးတကယ်လို့တားတော့မရှိခဲ့ရင်လေဟိုသိသွားသလိုရှိရင်လေဟိုတားတော့ရဲ့အမွေလေးကိုလေဟိုဘသူ့ကိုပြီးခဲ့ရရင်ကောင်းမလဲလို့အဲ့ဒါလေးကိုဟိုအမေကိုလေအဲ့ဒါဒီလိုမေးတာပါမေးရေဟိုသားတော်လေးဝင်ခွေးမရဘူးဖြစ်နေလို့ပါเนาะအဲ့ဒါလေးတစ်ချက်လောက်ပေါ်ပြီးပါဦးဒါသိကျင်တာလားအမေခံလိုက်ဦးမယ်ကွအဲ့လိုနော်ကဲမေးရေအာယုခံမေးရေအာယုမပြောတာပါအဲ့ဒါဘုခါကြီးကဲကဲမစားပေါက်ပြီးပိတ်ထားဟဲ့အမေအာယုခံရသလားသိရသလားပြောရရင်ငါသားတော်ရဲ့ဘေးပတ်ပတ်နေမှာရန်သူတွေဝိုင်းနေတဲ့ဟဲ့ငါသားရဲ့အမွေကိုစက်ခံမဲ့သူကအဲ့ဒီရန်သူတွေတဲကမှတခိုးတရိုးကတ်ရမယ်အပတ်ပဲဟဲ့ဖေဖေအမေဟိုအဲ့ဒါဆိုလို့ရှိရင်မကွယ်ဖို့ဖ ೇನೆ ဟိုဥမလင်းနာဟောဟောပါတော့အမေရဲ့အဲ့ဒါဘာလဲဟင်ဘာလဲဟင်အမွေကိုစက်ခံမဲ့လက်ပြာရှင်ကတော့ဟဲ့ဟဲ့ဟဲ့ရောက်လာပြီဟဲ့ဟဲ့ကျော်ဆုံးတန်းကိုပြူနေတော့ဟာရောက်လာပြီဟဲ့ဖြစ်နိုင်တယ်ဖြစ်နိုင်တယ်ရောက်ကလည်းဖြစ်နိုင်တာမဟုတ်ဘူးဟဲ့တကယ်ရောက်နေတာဟဲ့ဘာလို့လဲငါကိုရင်းကျော်ဟဲ့ဟဲ့ကိုရင်းကျော်တော့လာပြီဟဲ့ခင်ဗျာကိုရင်းကျော်လေဟဲ့ဇနပါတယ်နေကျော်လို့ရလားဟဲ့ကျော်လို့ရလားဟဲ့ရလေဒီကိစ္စကအမေချမ်းတယောက်တည်းနဲ့မနိုင်လို့အမေချမ်းကိုကူညီဖို့ကြွလာလိုက်ဟဲ့ဟောဒါတော့ကြီးဟုတ်ကဲ့ဟုတ်ကဲ့
စိတ်ချမ်းသာခြင်းလားဟဲ့အချမ်းသာခြင်းမှာလည်းပြီးအေးစိတ်ချမ်းသာခြင်းနဲ့ဆိုရင်ငါစကားကိုနားထောင်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအခုငါဝင်ပူးနေတဲ့လက်ကြာရှင်ကျော်စုကိုအမွေတွေပေးလိုက်ဟဲ့ဟုတ်ကဲ့ဖြစ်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 ပါမလားငါစကားကိုမယုံနာလားဟင်ယုံပါတယ်ညီမငါကင်လိုက်ရမလားကင်မကင်မနဲ့ဖေးရေဟိုပေးလိုက်ပါမယ်အေးပေးလိုက်ဟာအမေရေရောက်အမေရေမပြမနဲ့ဘာလို့ရောက်တာလဲသားတော်ရဲ့အထက်ကျိုးကူညီကျိုးရောက်တာဩဟလာအမေအမေအဲ့ဒါဆိုဘလို့ကူညီမလဲပြောပါဦးအမေသားတော်ရဲ့အမွေတွေဟာအခုအမေဝင်ပူးနေတဲ့ဟောင်းမလန့်နေပဲထိုက်တန်တယ်ဟိတ်မပြောလဲဒီညူရစ်ကအနာတို့တို့ရဲ့ပြီးပြောလို့ပြောခုရလာဖုန်းလာဖုန်းလာဘာမဟုတ်လဲအဲ့ဒါလည်းရွှေရတယ်အဲ့ဒါလည်းရွှေရတယ်ဟဲ့ဟဲ့ဘာမှမလုပ်ရဖြစ်နေတာဘာလို့ပါတော့ဘာလို့လုပ်ရလို့ဘာလို့ပါဘာမဟုတ်ဘာမှမနေဘာမှမနေရဟိုဘာလို့မိမိနဲ့ကြွရတာလဲအမွေကိစ္စပေါ့အမွေကိစ္စပေါ့အမွေကိစ္စပဲလားကိစ္စနားထောင်ဟုတ်ကဲ့ဟုတ်ကဲ့ဘာမှမနေဟိုရှင်မမလေးအမွေရအခုငောင်းဝင်မှုနေတဲ့လက်ပြရှင်မောင်ရိုးရလေးနေထိုက်တယ်နားဟဲ့ဟာဆိုသူနဲ့ပဲထိုက်တယ်နားဟဲ့လားလည်းပဲဟဲ့ဟိုးရဟိုးရကိုကြီးတော့ကနေနော်တော်သူနဲ့ပဲထိုက်တယ်ဗျာပြောနေတယ်ဟောဟဲ့ဟောပါပဲဖြစ်တာလေဟဲ့တောင်းတဲ့ ਪਰ မင်းနဲ့ပဲမဒီလိုနဲ့တကားမှမမြင်ဘူးဟုတ်ကဲ့မနဲ့တော့မနဲ့တော့ဘာလဲမနဲ့လေခါခါခါယူရနေခါလို့ခါခါမင်းရတဲ့ဘလို့ဒီလိုနဲ့တော့ညီမလေးလည်းကျန်တာလားနော်ဘရောဘွေးကဖုလခါအဲ့ဒါလည်းကဒီယူလန်တော့ခါပြန်လာတော့တယ်ဗမာကမှပြောတယ်ဗမာကကနေတော့တက်ခါယူရီယာကတော့ပြောလာခါသာရိုက်ခါဩခါပါပြီအဲဒါတော့ခါကလည်းမဟုတ်ခါပါတော့ခါပါတော့ခါတော့ခါအခုဝင်စီးနေတယ်မောင်မျိုးဝင်ဆိုတော့ပြလက်ပါခါငွေလာခါဟုတ်ခါအငွေတွေပဲနောက်မှာခါမြေမလာမလို့ခါမြေမလာခါပြပါခါတကယ်ပြပါခါခါရှင်နဲ့ပူလိုက်တော့ဘာဘူးอ่ะမလဲဘူးချင်နဲ့နဲ့ပူလိုက်တော့ဟာဘူးနဲ့ဘာဘူးရှင်နဲ့ကျမနဲ့ပေးယူလောက်ထားရနော်တော့ဟိုမြေကဟာတင်စားကပြောထားတယ်မနေ့မနေ့ကသူပွဲရှိတယ်တဲ့အဲ့ဒါအခုချိန်ဒီဖင်တင်လာမလုပ်သေးဘူးဒုက္ခပဲဟဲ့ဖုန်းဆက်ပြီလေဖုန်းဆက်ဦးလေဖုန်းဆက်ပြီဗျဒေဒီရမကင်ဟဲ့ဘယ်တစ်ခေါက်ဆက်လို့လဲတစ်ခေါက်ဟဲ့တစ်ခေါက်တည်းဩတစ်ခေါက်ဆိုဆက်တော်ပြီပေါ့ဒေဒီရဩနေဆိုတာလဲလေနှစ်ခေါက်သုံးခေါက်တော့ဆက်မှာပေါ့ဟဲ့ခြေလိုက်တာသူမစကောသူပြန်ဆက်မှာပေါ့လို့ဟိုကအစ်မလေမော်ရယ်ဝိုင်းဆိုရင်တော်သေးဩတနာငယ်လေးရောက်နေပြီဒုက္ခပဲကဲပမာလည်းတော့နောက်ဝဲဆိုအင်းကြီးဟုတ်မှာဟဲ့ဟဲ့ဘီကေ Oh my god ဟဲ့ဘီကေဘီကေဘယ်ရောက်လာလဲရောက်သွားလဲဒါဟဲ့လေးမျိုးရေဟာဘာဘာဟယ်လိုဟယ်လိုဘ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 ယ်လိုဟဲ့ပါစီကူပေါက်တာလေဟဲ့ဒီပါစီကူမလို့တောင်ယူတာနဲ့တော့ဖောက်ပဲလေးပြမလဲစစ်စာမကြော်အစား fitting ကြည့်ရအောင်ဝင်လာဟဲ့သူခဏကူနဲ့နင်းခဏကူနဲ့ငါကြီးကြီးပြဲကောက်မှာပေါ့ငါ့မေးပြက်လုံးလေးလာနေဟင်ပြတာဟင်ဟုတ်လဲစစ်စာမကြော်တော့ပြည့်သေးတယ်ဒီမှာကြည့်ပါဟာပြဲပါပြီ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 ဒီကြီးကဘူးချုပ်လာကိုလေးတို့အရွယ်ဝယ်မဟုတ်ဘူး။အဲကျွန်တော်စိုက်။ဟဲ့စိုက်ဒီရေပေါ်ညွှိုင်းလုံး။ဒီခေတ်မှာပညာပဲအရေးကြီး။စိုက်နေစ။ကိုလေးလောက်ပြမကြည့်။ဟဲ့။ဒီစီမေးပြတွေ့ရနော်။အ
ဲ့ဒါပဲဒီခေတ်ကြီးမှာဆရာအရင်ကြီးတပါကအရင်ကြီးโอเคဟုတ်ပါပြီဟုတ်ပါဒါပဲထလာပြီเนาะတွေ့လားအားလုံးရှိကြာကုကုအတွက်ဟောရာမောင်လေးအတွက်မျောနေမယ်နော်ဘယ်ကောအာအမူးနဲ့တော့ငါတို့ကငေါနေရမိုးလာသူကဟုတ်လေဟမ်ရုပ်တရက်ကြီးကအလုံးမလဲတောက်ရသေးတာမဟုတ်ပဲညမဟုတ်ညအေးပြထားလားသွေးပုံနဲ့ကြာနေတယ်ငါမရတော့မင်းမင်းနေခဲ့ဦးမှာလားဒီမှာဟုတ်တယ်ကျွန်တော်နေခဲ့မှာအဲ့လိုသူသွားတော့မနော်ပန်းနေမနော်အင်းနေခဲ့နေခဲ့အာဟုတ်ပြီပါมันน่ะพามาลาบาลายมันน่ะพาจังมาหมอบุลกูย้อมเลยไปเลยเบบี้อ่ะนะกว่าเบบี้นี่มากองลูกเบบี้อ่ะบาลุนนี่มากองน่ะแหละป่วยมีนี่ลูกป่วยมีนี่ลูกเกษมสิโนบายโนบายเกษมสิไอ้ป่วยผัดกูผัดเลยเนาะอพันธ์แขกมากองลูกไลเซนส์แม้ติ๊งติ๊งทองแม้จะจะกูผัดผัดสิอัพเสร็จสิไอ้ป่วยผัดสิโอ้น้องน้องกูเราก็ครับเอาล่ะ
တွေ့ရအောင်ကိုင်ဘာလို့မလာတော့ဆိုမမတော့တော့မလာတော့ဘူးပေါ့အဲမိမကလေအိမ်မှာပူညာကူညာလုပ်နေတယ်ထွက်လာခဲ့တာအဲ့ဆိုလို့ရှိရင်လည်းအပြင်ထွက်ပြီးစကားပြောကြမယ်လေခန်းထဲမှာပူမေးကုန်အဲကုန်ရှိတာပဲပြင်မှာလူတွေနေမှာလေကွာလာပါတယ်လေကဲရားနေရဟာအော်ကိုရလည်းမဟုတ်ပါဘူးဟိုရာသီဥတုဟာလေနည်းနည်းပူပလားလို့အာကဲဘူးရပါလို့ကတော့ကိုဖလာတယ်ဦးရပါလို့ဦးတို့မွေးလို့အင်းမင်းတို့ငါလေးဝင်တော့မင်းကလာတော့တယ်ကျွန်တော်ကဘူးရအောင်မင်းမင်းမင်းတော့မင်းတယ်လေအဆင်ပြေရလားပြေပါလေကိုကြီးဟိုဒါပေမဲ့လေကိုကြီးကတက်လို့တနဆယ်ကြီးမထောက်လို့တက်ရဘယ်တော့ပါမလဲကိုကြီးကနားလာစားပြီးတက်လို့ဒီဆက်လာတင်ထောက်ပါလေ Okay အိမ်ကမိမကို၅သိန်း short အပ်ပြီးတော့အိပ်ပစံအသေးလေးအတွက် Okay နော်အဲ့တော့ကိုကြီးချစ်နေရတာ Okay တယ်လေကိုနဲ့လဲမလိုက်ဖ ೇನೆ ဘာဖြစ်လို့ဓာတ်တွေကိုဆွတ်မှာလဲဟာကိုကြီးဟာလေအာတယ်စဖို့မဟုတ်ဘူးကိုကြီးဖို့ဝေထားလားကိုကြီးတို့မဲလိုက်တွေတိနေတာအဲ့ဒီကြောင့်ချစ်နေရတာသိလားဒါသူအဲ့လေကိုကြီးဖို့ဝထားပဲလေဒါကြီးအအောင်ကြီးပါကိုကြီးကိုမှန်တိုင်းတော့ဒီဘယ်သူသားဘယ်သူမှမလာပါဘူးကိုကြီးရဲ့အဲ့လေမှန်တိုင်းပြောတော့ဒီဘယ်သူလာလဲလို့ဟောကိုကြီးရလဲမှန်တိုင်းပြောနေတာဘယ်သူမှမလာပါဘူးဆိုကိုကြီးဟဲ့ကောင်းလေဦးအာကိုကြီးပြန်မနေဘာရှုံးလို့နေရလဲကိုကြီးမမရှိပါဘူးဆိုကိုကြီးရတယ်ဟဲ့ညူညူဝင်စို့ဘာလဲမင်းကဘာလောက်တာမိပွိုင်းလာပြင်တာဟဲ့မမိပွိုင်းလဲမဟုတ်အရေးလာကူတာရေးမရေးမဟဲ့ကောင်လာရေးရေးကူတဲ့နေရာမဟုတ်ဘူးလေမဟုတ်လားဟဲ့ဘာလျှောက်ကြုံးနေလဲကျွန်တော်ကရွန်စားပဲရွန်စားရွန်စားပဲရွန်စားပဲခါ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 ပဲဟာရွန်စားပဲလေဟဲ့ရွန်စားပဲကဒီပုံစံနဲ့လာတယ်ဒါဒါကျွန်တော်တို့ဟိုတဲ့တူညီဝင်စို့ဂျူနီပါဂျူနီပါဟာဟဲ့လာ
ကိုမသေးုံတမင်နှိပ်ဆက်ကြတဲ့အကောင်နေတိလာအရင်စိတ်တာလေဒီတာလေအကိုကြီးအဲ့တော့ဒီတော့မပြောပါနဲ့ဗျာကျွန်တော်တို့ကလေအကိုကြီးကိုနစ်နာပါစီတော့ဆိုရယ်ဆန္ဒလုံးဝမပါဘူးအဲ့တော့ရောယုံဟုတ်ပါရဲ့လေးမျိုးဟာကျွန်တော်ကလေလေးမျိုးမိဘအရင်လိုသဘောထားတာအဲ့တော့ဟုတ်တယ်လေးမျိုးဟိုကျွန်တော်ဆိုလဲလေလေးမျိုးညညဆိုမမှန်ပြီပေါ့စီလို့လို့ကြောင်ရုပ်ထိုးကမှာစေးအတွက်ကြောင်လေးသွားတာပါလေးမျိုးရနားမလဲဘူးနို့ငါနောက်ဆုံးပြောမယ်နော်တိတိကျကျတခွန်းနဲ့ပြောမယ်နို့အလိုအိမ်ပါစင်းညစင်းညအကွေကျွန်တော်အိမ်ဝမစင်းရအောင်နောက်ဆုံးနဲ့တခုတော့ပြောခဲ့မယ်ကွေဒါလေကားကတောင်းမလို့လားစီဝိုးလေးပါကွေကဲမဟုတ်ဘူးမင်းကပြောမှာသူ့ကြောင်သူကမှလူလေးအကြီးသားဒီအိမ်ဝလာတဲ့ကသူ့မှာအချက်စီရှိသူ့နောက်ကရဲတွေလိုက်လို့ဒီမှာခဏလာရှာအဲ့တော့ဝရမ်းမြေဝရမ်းမြေမှာဝရမ်းမြေမှာဦးလေးဦးလေးရလေဗျာနာမည်နဲ့လိုက်အောင်ဖြူစင်းနဲ့ဖြူအဲ့လိုမပြောပါနဲ့ဗျာဦးလေးရလေဦးလေးရဲ့ပြည့်တဲ့ဖုံးကျင်လို့သူ့လွှဲမချပါနဲ့စာရလေးတရွက်လို့ဖြူစင်းနဲ့ဖြူဖို့ရလေတတူတခုလို့အမဲဆက်တွေအစွန်းအထစ်မခံခိုင်းပါနဲ့ဦးလေးရတိတ်သားမင်းတော့တောင်းတော့မင်းကောင်းတော့ဒီကိစ္စလေးရောဒီကိစ္စလေးရောနေကြပါဦးနေကြပါဘာဘာပြောနေရပြုသူတို့ပြောနေရတယ်ဟုတ်လားယဟုတ်ဖြူဖြူကိုလည်းရောလိန်ခဲ့ပါတယ်ဟမ်ဒါမဲ့ကိုလည်းရောပုံမှန်ထားတဲ့အချက်ချင်းတော့ဖြူမလိန်ပါဘူးဟာပြောပြဟဲ့နေပါဦးနေပါဦးဟဲ့တေးဟုတ်မင်းတို့ညကချစ်သူတွေဖြစ်နေကြပြီလားဟင်ဟုတ်ပါတယ်ကိုကြီးနေပါဦးအဲ့ဒါဆိုအခုသူလူလေးမန်းသိပြီလေအဲ့တော့နေကစက်ပြီးချေဦးမှာလားဟင်ကိုကြီးလေကျွန်တော်ဖြူကိုချစ်တဲ့အချစ်ကသူအတိတ်မှာဘာပဲဖြစ်ခဲ့ဖြစ်ခဲ့ခွင့်လွတ်ပြီးချစ်နိုင်တဲ့အချစ်မျိုးပါကိုကြီးကဲမတူတော့ဘူးနေလို့လက်ကြည့်မြတ်တော့နေလို့အိမ်မှာဆင်းကြအားလုံးသွားကြသွားကြကိုကိုလည်းရောမှာဘာဖြစ်မှမရှိပါဘူးကိုကိုရဲ့အိမ်ဘဝဆင်းဆိုရင်ဖြူပဲဆင်းပြစေဖြူလေးဒီအိမ်ဘဝဆက်ရောက်ခင်ဟာအတူတခြားမှာမပဲမရှိခဲ့ပါဘူးကိုကိုရဲ့အိမ်အားလုံးပေါ်မှာလုံလာရှိရင်တောင်းမှန်ပါတယ်ဖြူနောက်တော့လည်းရနေပါပြီဖြူရဲ့အပြစ်တွေအားလုံးကိုအခုကစပြီးစေးကြောပါတော့မယ်နားမလဲဘူးဒီမှာစေးပြမသွားစီတော့ဒီတော့ငါမမြင်နေတော့သွားကြသွားကြအားလုံးသွားကြဒီရောပါလာရင်ဒီကျွန်တော်တို့နားမပဲနေနေနော်နူးနဲ့တက်တက်သတိထားနေလို့နူးနဲ့လည်းတဲတဲပဲခြံတော့တယ်သိလားပါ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 တော့တော့တရားဝင်မကောင်းကြပါလားဒီမှာနင်တို့တွေကိုလေနောက်ဆုံးတက်ညာတဲ့အနေနဲ့ဒီနေ့တည့်တော့နေခွင့်ပြုလိုက်တယ်မနှက်ပြန်တရားကမမြင်နေဘူးတဲ့ဒီဆောင်ရတော့မွေရည်ရရပြီ။အဲပြောမလို့တိတ်ငါရတဲ့ရွေးရမှာ။အဲ့ဒါမကိစ္စဘူးယူလာတဲ့နောက်နေတော့စီစဉ်ငါတို့ကမွေရဖို့အတိကဟုတ်တယ်လားတူရီတို့။ရှစ်ရှစ်ကိုတော်တော်ချစ်တာပဲနော်။ဟဲ့။ပိုရီပြောမနေ။နင်ဟောမွေရပြီဦးလား။အော်မဟာသူများရှိမှာဘာရှောက်ပြောလား။ဟောလုံးနေနေလူတွေများအကုန်လုံးသိတယ်။ဒီမှာကျမနောက်နောက်ရပြီလို့ပြောပြီးပြီလေ။တိတ်တာဟောရမှာရံပြစ်နေကြတယ်။ပြန်ပြီးဆွဲခံလို့လိုက်ယူရမယ်။ဒီပဲလိုက်ယူရမှာတဲ့။ဟုတ်ပြီ။ဟိုလိုက်ယူရမယ်ဆိုလို့ရှိရင်ဟိုခင်ဗျားတို့ပဲသွားယူလိုက်တော့ကျွန်တော်တို့ကဒီနေ့ညနေပြန်ရတော့မှာ။ဟုတ်တယ်ဟုတ်တယ်ကျွန်တော်လိုက်လို့မရဘူးကျွန်တော်ဝေစားရအောင်တိတ်ပြီးပြန်တော့မှာဟုတ်တယ်တော့လိုက်လို့ဟိုဟာအမွေမရပဲတိတ်ဘယ်လိုလုပ်မလဲခေကွာမင်းတို့အဲ့လောက်ကွာခိုင်လဲဘသူမှမလိုက်တဲ့ကဲကြံတဲ့လူတွေတော့ယူမယ်ဟုတ်တယ်လိုက်ရတော့လိုက်ရလို့တော့ယူတော့ကဲပဲတော့ယူတော့ဟုတ်တယ်အဲ့ခွေဟာခွေလေဟာအရေးကြီးတဲ့ဝင်ပေါ်ကတူတို့ရဲ့မင်းတို့ဦးလေးကအိမ်ဖို့နေကြတာမလားဒီမှာအခုသွားခဲ့တယ်ကဲတယ်ရင်ဖြစ်အမွေရကိုတိတ်ရပြီရတော့တော့မကူမိလားအေးအခုသွားလို့မရဘူးအခုသွားလို့မရဘူးသူတို့ကမနေ့ကညမှာလာယူလေးပါဟာတဲ့ဒီမှာဟိုရွေးတာဟုတ်ပါပြီရွေးဖို့ပစံဘာမှလဲပစံနေအောင်တော့ကိုကိုစီမှာပဲဟာဟုတ်တာပဲအဲ့ဘယ်လိုလုပ်ကြလဲအဲ့ဒါမပူပါနဲ့သူ့ရဲ့လက်ဝဲရည်စံကခုလောက်ဖုခွဲပြီးရောင်းချလိုက်လို့သိန်း900ကတော့အတားလေးပဲအမိကြီးဟဲ့သိန်း900ပဲပြောလို့ရှိရင်နေမကောက်သွားပြီးခွဲစိတ်နေဆိုတဲ့ဟာကိုခွဲလိုက်တော့ဟဲ့ခွဲကြလားငါယောက်ျားကြီးဘူးလဲဆုထားတာလေအဲ့လိုတော့နင်းသားတငယ်ထောင်ဖို့ဆုထားတဲ့စကူကိုခွဲတော့ပြောနေတာကြားရတယ်နေမကောက်ရှာတယ်တော့ဘာသွားရှာပါသိန်း900ပြေးမရမှာနောက်ခွေးမျိုးကြောင့်လေပေါင်းဦးရောလုံးလုံးရမှာတုံးတုံးဟာအောက်ကန်းသားလေကိုကြောင့်လေပေါင်းဦးတော်မှမချင်ဘူးဟုတ်ပါတိတ်ချက်ကွာဟင်းဟာဟင်းလည်းပြောဟဲ့လို့လို့
ကိုမျိုးဘာမှမလုပ်နဲ့ကဲယူကဲပါနေလို့ပြန်မင်းဆွဲလာရွေးဖို့လာဆက်ပွဲကြီးဖို့ညမင်းတို့တယောက်တည်းလာဖို့ငါပြောထားတယ်哦ငါတို့ကွာယူငါတို့စိတ်မချဘူးလိုက်လာတာပေါ့ကွာညကိုရပြောပြီဒီမှာလည်းပဲစမ်းညဒီမှာပါတယ်ငါတို့ကိုလွတ်လိုက်ငါ့ကိုလွတ်ပြီအဲ့ပစံနဲ့ယူလိုက်ညလူကြီးကြီးတို့ညမင်းတို့လွတ်ပြီလောကြီးကပစံပဲမင်းတို့တွေကလူတရားကိုစားကပြထားခဲ့ရအောင်ဘာလို့ထားမှာလဲကွာမင်းတို့ပြောနေတယ်မပါဘူးလိုလို့လားမင်းတို့ရဲဟုတ်တိုင်မလို့လို့ဟဲ့နေရဲလူဘာလို့မှာလဲတိုက်ရင်လည်းတက်မယ်သူပေးနေသူပေးမယ်ကွာဟဲ့ဒီဟဲ့ဒီထဲမှာအချောက်မလို့ပုံစံနဲ့နေမဲရှိရဆိုတော့နေနေဟဲ့ငါဘာလို့နေရမှာလဲငါကမိန်းမသားစစ်စစ်လေးငါမှအမျိုးသားရှိတယ်အဲ့လိုနော်အဲ့လိုဒီမဲ့နေနို့နေနို့တွေယောက်ျားသားကြီးဖြစ်နေနို့နေခဲ့ပါလားဘလားဟဲ့မင်းဟာဘလားကြီးမင်းနေခဲ့လားဟာငါဘလားငါကြောက်လို့ကျူးရမင်းနေခဲ့လားဟာငါဒီထဲမှာအတက်ငယ်ဆုံးငါဘာလို့နေခဲ့ဟာဘာလို့နေရမှာလဲကွာဒီမဲ့မရှိတော့ကွာဟိုငါစီစဉ်ပေးမယ်အကိုကြီးကလေလူလောကမှာ6လပဲနေရတော့မှာမလားမထူးတော့ပါဘူးအကိုကြီးရဲ့အကိုကြီးပဲနေခဲ့လိုက်ပါတော့နော်။အော်ဒါနဲ့ညာလာယွင်းနေသေးတယ်။တော်ကြပါတော့ဗျာ။ခင်ဗျားတို့တယောက်တယောက်လက်ညှိုးထိုးပြီးလွှဲချမနေနဲ့။ဘယ်သူမှနေခဲ့စရာမလို့။ကျွန်တော်နေခဲ့မယ်။ဟဲ့လူတွေကိုမျိုးလွတ်ပေးလိုက်။ကိုလေယုံနေခဲ့မှာဆိုဖြူလန်းနေခဲ့မှာပေါ့။ဟဲ့ဒီဘုန်းကြီးပေါ့။အဲ့ဒါဆိုနေတယောက်တည်းနေခဲ့ပါလား။ဟမ်မနေပါနဲ့ဖြူကဘာလို့နေရမှာလဲ။ဖြူကပြန်မှာကိုတယောက်တည်းပဲနေခဲ့မယ်။တယောက်လေငါနေခဲ့မယ်။ကိုမျိုးလေးတို့လွတ်ပလိုက်အခုလွတ်ပလိုက်အယောနင်းငါတို့အလောက်တော်စရေရလားဟာဒီတိချစ်တိမနောတေဃာမတေသားမကိုရကျွန်တော်တက်ကဘာမှတန်ဖို့မရှိဘူးဟဲ့လွတ်ဆိုလွတ်ပလိုက်ငါနေခဲ့မယ်နောက်ကဟာလေပြောဦးလေမနေခဲ့ဦးဆိုတော့အသေးကြလားဟင်တိုက်ကြတယ်ကိုမျိုးလေးကြုံချောင်လေးငါပြောက်လေးဖြစ်နေတာမဟုတ်ဘူးဘာလို့ပြောလဲနေရတယ်ဟောမဟုတ်ဘူးမဟုတ်ဘူးတေချာတော့တေချာဆိုလဲပြီးတာပဲလေအဲ့ဖေသာဖေသာပြန်လာဒီမှာငါပြန်မေးဆွဲခါရတယ်ဆိုတာလိမ့်တာနင်တို့တွေနင်တို့တွေငါ့ဘုံမှာဘယ်သူတန်ဟောတင်ရှိတယ်ဆိုတာကိုသိကြင်လို့ငါစမ်းသပ်လိုက်တာဟွအခုတော့သိရပြီเออๆๆติบาเลยกูเนี่ยโหอกูอีเล็งนิมันติเลยญีเลยซ่าเนี่ยตะแกเลยเบ็ดปิดได้มั้ยล่ะกูอ่ะอุ่นนอกกินซาขึ้นเนี่ยดิဟုတ်တယ်ไอ้อุ่นนอกกินซาဆိုတာလေငါလိန်ထားတာပဲဟဲ့กูอ่ะတောက်ချောက်လိန်နေတော့กูအခုတော့ဘူးပေါ်လို့ဘူးပေါ်တာငါရှိုးဘွဲတကူမှာမူလဲတုံးอ่ะအဲ့ဒီအကျန်စီတကူငါရလိုက်တယ်ခုချိန်မှာငါခောက်ကုန်နေတည်သွားခဲ့လို့ရှိရင်ငါရဲ့အမွေအဲ့လိုမတမာတဲ့လူလက်ထဲကိုအရောက်မခံနိုင်လို့ငါမတထားတဲ့လူလက်ထဲကိုအဲ့ဒီငွေတပြားမှမပေးနိုင်ဘူးဒါကြောင့်လားစီစဉ်လို့နားလေဟဲဒီလူတွေထဲမှာတမီးမပါဘူးနော်ဟဲ့နေထိတ်ဆုံးကစောစောတုန်းကလေတေချာတဲ့ဆိုရတဲ့နင့်တန်ကျဲဆုံးနေမိုင်ဘောဆင်းရမှာဟောအဲ့လိုနော်ဟိုတယ်ဒီရက်ဆက်တော့မလာရင်ရက်ဆက်တယ်ရက်ဆက်ရမယ်ဦးလေးဟင်ကိုယ်လေးပြောတော့အလုံးကြီးနဲ့မရအကျန်းကြီးတုံးမယ်ဆို။အော်နောက်မှငါတဲ့ကြမ်းမဲ့လူရှိတယ်ငါသေတော့မပေါ့ဒီကမှအေးစီ။အော်နင်တို့ကအဲ့လောက်ထိတော့ကြမ်းကြီးထားကြတာလားဟုတ်လား။ဟင်။အေးဟေးသေချာသွားပြီ။နင်တို့တွေတယောက်မှဝင်မရဘူး။ကိုမျိုးကျွန်တော်လဲတလက်စားတယ်ကိုမျိုးခွင်တောင်းပါရစေ။ကိုမျိုးတို့အမျိုးရင်းညီကိုရေးကြားထဲမှာလဲကျွန်တော်ဒစိမ့်တယောက်အနေနဲ့ကန့်လန့်ကန့်လန့်ဆက်ပြီးမပါကျင်တော့ပါဘူးကျွန်တော်လက်ဖြူနဲ့လက်ထပ်ပြီးလို့ရှင်ကိုချတော့ပေါ့ကိုရက်တီကိုဆုံးဖြတ်ပြီးပါပြီကျွန်တော်ခွင့်ပြုပါတော့ကိုမျိုးလူလူမရဘူးလေငါ့အမွေတွေကိုလက်ရင်းကိုပေးဖို့အားလုံးစီစဉ်ထားတာဟာကျွန်တော်မပြရစီမယ်ကျွန်တော်လိုလည်းမလိုချင်ပါဘူးလက်ရင်းကမလိုချင်ပေမဲ့ဟိုလူလေးမှလိုချင်နေမှာပေါ့ကိုဖြူဖြူခုချိန်မှာနောက်နောက်ရနေပါပြီကိုကိုရဲ့ဟိုဖြူလေးအခုချိန်မှာအဲ့အမွေတွေထက်ဖြူရဲ့ဘဝမှာကိုလည်းရုံးပါပဲအရေးကြီးဆုံးဖြစ်သွားပါပြီတကယ်တမ်းပြီးနေမယူလာကမသူယူနေမယ်အဲ့ဒါပြောနေရလဲဘာမှမပါဘူးကိုကိုရဲ့နင်တို့တယောက်ကအဲ့လက်တော်ချိန်နေကြရလားကောင်းပါလေကောင်းပါလေဟိုငါအစီအစဉ်တစ်ခုဟိုလုပ်ချင်တယ်နင်တို့ညောက်ကိုငါခန့်ခန့်နာနာလက်ထပ်ပေးစင်းနေကွယ်အဲ့တော့လက်ခံနော်
ဝင်ပြီးမှအိမ်သားလည်းတက်ချင်မြင်တယ拉住我的眼睛呢谁都不在。哎哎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 哎โอเคมาทุรบ่าวมิเกะโหดีโฮเทลมาเว้ยมะแน่เปียมะแน่จ่ายมิงลาซอมแม่ตรุตะมีอ่ะมารู้ใส่มาอัดท่าล่ะเอ้าตุเป้วะล่ะเฮ้บ่มีรู้นี่ตีว่ารู้ก้าวมาเลยเนี่ยเลยไม่ออกบ่าวเด้นะซูอะหลุเว้ยลงออกมาเว้ยมาตัดน่ะเว้ยตั้วอยู่เว้ยตั้วอยู่ก้าวขึ้นเลยเนาะเฮ้ไปมาเฮ้ไปข้าวอ่ะฮะบ่บ่พอได้เลยนี่ๆๆๆมองๆนี่ดูนี่โอ๊ยมาแล้วนี่ก็พาได้หลุดล่ะเลยอัตตามาท้อนได้วะอัตตามาท้อนเนี่ยง้าวตาดิเนี่ยปะมาเฮ้ยแล้วก็ขอลาเลยเปียมงลีกูเราก็กูผุญๆพี่ก็ขอลาละ4မျိုးเอ้ยเท่นะนี่นู่นเลยตนาอยู่ได้มะล่ะหิผุญๆพี่ง้าวลาพูดได้มะล่ะหิอ่ะมงลีอะกูขอเตอูเปียมาซะมาเฮ้ยงาซินได้ไม่มีก็หมูงาซินได้ดอกกุ๋นน้องมั้ยนี่สุดแล้วกังวานเลยลีงาคันโยเอา4เนี่ยไม่ติดอูล่ะผุญมั้ยไม่เข้ามั้ยเฮ้ยแล้วก็มาတော့4တော့4เลยโหลดําไอ้นี่จองไก่เตะโลไปทีนะเล้งမျိုးဖြစ်နေတာဟုတ်ဗျမင်းอ่ะလို့ကွာမှားပါလေဗျာမင်းတို့နော်အဲ့မြန်မြန်မောက်ကြည့်မနေနဲ့ပြက်လက်ပြက်လက်ပြက်လက်လိုက်ကွာလက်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 လိုက်တော့ตุ๊ญามิงลาส่องเน่เฉยมันก็จะป่วยล่ะผิดตาล่ะฮะนูบาป่วยล่ะผิดตาหมอบูอลูลาคันนาบาชื่อยูเน่ล่ะตะมิงลาส่องเนี่ยอลูเล่าเนี่ยหมอบูเอ้ยอ๋องาแลเมชิยาลาบิอลูคันเนี่ยหมอบบูงากุ๊ยชิยาลาบิอลูคันนาตูป่ายสันเนี่ยอมวยดิจนโหลูบาโลอลูลาคันนาใช่ป่ะอกูอี้สิอลูลาคันเนี่ยซุมาเตดิยอเตดิยอเตดิเอลอเนาะกูมิวบะลูผิดล่ะเลยมีเนี่ยได้มั้ยฮะแต่ผิวมันว่าส่งนี่กูก็บะลูอวดท่าล่ะเองถ้างาตั้วฉုံท่าล่ะนี่ตั้วฉုံท่าได้เหมียออมินี่ล่ะเองดีมาดีป่วยมาเลยงาน้วยจินน่ะเนาะถ้าโหซ้าฉုံเทียงาอจี้จี้งาวุลุอย่างฉုံท่าล่ะนิ้งกูยาหีเบ้ทรายจิลุอย่างลงงาเปลี่ยนตีไปท่าล่ะบ่ป่าวเด้อเนาะดอนี่บ่าวกูอ่ะตรุตะเนี่ย2รอบขึ้นเนี่ยบ่ล่ะนี่บ่รู้ดิอย่างน่ะเด้อเปียวไอ้เหี้ยยังบ่ใช่บ่าวกูอีกดิป่วยอ่ะกูอีกป่วยล่ะตุป่วยล่ะเฮ้งาป่วยนี่ฮะยังเลยซะบ่าว
ဒီမှာငါကိုယ်နဲ့နှွှဲကြတော့ငါအခုလိုစဉ်းစားထားရနော်။နင်နှွှဲလိုက်မလို့မအောင်မင်းနဲ့။ဒါလေလား။Dream.